ဆက်ကြတူကြည့်လူသာကွာတော့မျိုးလူကျင်တဲ့မှာရှိတဲ့သံဃာစားရပါလာတဲ့လောဘဒေါသမောဟဒီလောဘဒေါသမောဟကိုသိရသုံးပါလားပထမအဒီအကျင့်တွေကဒါအာဟုကိုသုံးသုံးပါဆိုသတ္တဝါတို့မှာဟိတ်တော့ပါအရင်ကလောဘဒေါသမောဟဆိုတော့အကုသိုလ်ဖြစ်ပြီးသားတို့အလောဘအဒေါသအမောဟဆိုတော့ကုသိုလ်ဖြစ်ပြီးသားတို့ဒီတော့ကအရင်ခါပြီးတော့သံဃာအစတွေကနိဗ္ဗာန်မရောက်တဲ့ကာလပတ်လို့အငြိမ်းကြီးဖြစ်ပြနေတဲ့သဘာဝယကုသိုလ်ဆိုတော့အလောဘအဒေါသအမောဟဒီတော့ကုသိုလ်ဖြစ်ပြီးမှတော့ကျေလာကြမလို့ပါဘူးဒီတရားကပွားနိုင်ပြီးကောင်းပြီးအထုတ်နိုင်ပြီးကောင်းပြီးဒါကြီးကကြည့်ရတဲ့လောဘဒေါသမောဟဆိုတော့အကုသိုလ်ဖြစ်ပြီးအောင်မှကြတော့သမဏမကြောက်ကြကောင်းဒါကြောင့်ဒီလောဘဒေါသမောဟတူပြီးတော့ဒီအကုသိုလ်တရားစုသုံးပါတန္တရာအစတွေကလာခဲ့တာဒီဘဝတုန်းကသေယုတ်တွေကကြောက်သွားအောင်ကုန်းသွားအောင်ခန့်သွားအောင်ထုတ်ကြောက်သွားအောင်တတ်နိုင်တယ်လို့ဒီဘဝမှာမတတ်နိုင်ဘူးတတ်တယ်လို့လည်းမလို့ရောဒီပြဒါကြောင့်အမတန်ကိုင်းတဲ့ကိုခန်းသွားဆုတ်သွားပြုတ်သွားသူဝတ်ပြုနေသွားခေါင်းမသွားသဘောတိုင်းနဲ့အမတန်ကိုင်းတဲ့၎င်းလုံးဝတော့တော့မောဝတီးတော့တရားဘူးအခုဒီလူဝိပဿနာတရားကိုနာကြတော့သင်ကြားလိုက်တော့ပြက်ပြက်သားသားမြဲလာတော့သဘာဝအတရားကြီးလူကြီးကလည်းလို့ရတာမဟုတ်ပါဘူးလူကြီးကချိုးကြပြီလည်းမဟုတ်ပါဘူးလူကြီးကစုံပြီးပြီးစားပြီလည်းမဟုတ်ပါဘူးအာဟုလူရတာလည်းမဟုတ်ပါဘူးအလိုလိုအပ်တဲ့လောဘဒေါသမောဟဆိုတဲ့တရားသုံးပါသဝတ္တုကြီးကုန်ကန်းသွားတယ်ဆိုတဲ့သတ်ပြီဒါကကြောင့်လို့ဒီသမာဓိပညာအမြင်မှန်တဲ့စိတ်ကြည့်ကြည့်ကကွာသွားလို့ရှင်းသွားလို့လင်းသွားလို့ဒါဒီဒေါသဒေါသမောဟဆိုတဲ့တရားတော်ကွာသွားလို့လူကြီးတရားလေးရကြရပါဘူးဒီပုဂ္ဂိုလ်ကြီးရလိုက်တဲ့အခါကျတော့တကယ်လို့သူ့ကိုသိချက်ပါတိုးတော့ပြောလူတွေတမလုံးတော့ဝိတမလုံးကမျိုးနစ်စားရှိတဲ့အ ਨੇ ကအတရားတော့ဆရာကြီးကြီးဖြစ်ဆရာကြီးမှုဆိုတဲ့အသက်ဝိဝန်းတော့ငါမလုပ်တော့ဘူးဒါသူ့ရဲ့ပြောပါဒီကြော်ရည်ရောကျင်းလာခြင်းလေဒေါသမရှိဘူးနဲ့ဒူးကြတာအပင်ကြီးကတော့မဟုတ်တဲ့သိကြကြတော့ပါရတိပါဒကံလည်းလုံးမမှုဘူးပြီးတော့အတိန်တန်ကံလည်းပြင်းပြမတော့ဘူးဘုရားဝါရပြင်းပြမတော့ဒါအပင်ကြီးဖြစ်တဲ့ကံကြီးပေါ့ကာယကံလည်းပါရတိပါဒအတိန်တန်ဒါရီယာအပင်ကြီးဖြစ်တဲ့ကံကြီးပဲဝိဇိကံကြရတယ်ဘုရားဝါရဆိုတာအပင်ကြီးဖြစ်တဲ့ကံလေးအဲ့ဒီကံကြံဝင်ကြီးလာဆိုတော့တဏ္ဍပါဒီကျဲ့အတရားဆိုလုံးဝပါလာဆိုဒီကျဲ့အတရားလုံးဝမလုံးဘူးဒီကျဲ့အတရားကကြောက်တော့အတွေ့ဝင်တော့အပြည့်မဟုတ်တာကြတော့လုံးဝလုံးမယ်ဒါဒီကျဲ့ကုလကူရဆိုတာကအတွေ့ဝင်တော့အပြည့်မဟုတ်တာကိုကုလကူရခေါ်ရင်အဲ့ဒါလက်ကျဲ့ဝင်လာတဲ့အခါကျတော့ဒီကျဲ့ခွဲဆိုပြီးတော့ဆက်ပြတ်တော့ဒါကြီးရဲ့ဒီနေရာလေးမှာဒီသမားတို့ကအမြဲမှလို့တက်တာတူတူကြည့်လိုက်တာကြီးမြင်ပြီးရင်တော့ဒီကအယူကြီးစီးနေသွားတယ်ဖတ်ချင်းသွားတယ်။ငါမယုံကြည်တော့ဘူးမယူတော့ဘူးလို့ပြောလိုက်ပြောလိုက်တဲ့အချိန်လေးပါ။ဆိုးတော့ပြောသမားတို့ကဝိသမတို့ကသမုဒ္ဒသာရှိတဲ့ကမတရားကြီးနဲ့ကြာပြီးတော့အသက်မွေးတယ်ဆိုတော့ဝိသမတို့ကစီးသေးရလားလို့ကိုယ့်ကိုယ်ပြန်ကြည့်။ဒီကံတန်ကြီးကျော်တော့ဒီကံတန်ကြီးဆိုတော့ဒေါ်လာကြီးစီးသေးသလားကုန်းသွားတယ်မပြောလို့ပါဘုရားတို့ခံသွားမယ်ဆောက်သွားမယ်ကြောက်သွားမယ်ဘယ်လိုဆိုရလဲအဲဘောရကူတော့အဝိဇ္ဇာတက်ခေါ်ပါတယ်အဲ့ဒီအဝိဇ္ဇာတော့ဒါကိုကြီးခံယူပါလို့ဒီသမာဓိပညာအမြမငြင်းနေကြတဲ့ဒါအဝိဇ္ဇာသူ့ကိုကျိုးခေါ်တယ်ဒီတော့အဝိဇ္ဇာတက်ဖုံးကွယ်ထားလို့ရုပ်စလုံးလည်းမသိနာမ်စလုံးလည်းမသိဒါကြောင့်ပုဂ္ဂလတ္တအတ္တကြီးကငါတို့ကရောက်ကြမင်းမပုဂ္ဂိုလ်တော်အတ္တကြီးကရှိတဲ့ဟုတ်တယ်ယူဆိုရတာအဝိဇ္ဇာတက်ပြီးခေါ်တာဘောရအဲ့ဒီဘောကဒီကဝိဇ္ဇာတည်းရဘူးကုံသွားပြီးခံပေါ်ကြည့်တော့အင်းနဲ့သင်ကြတယ်ဘာလို့လဲသမာဓိပညာအမြင်မှကြီးငါတို့မြဲလာတယ်ဆိုတော့ဒါဝိဇ္ဇာဉာဏ်ပဲ
ပါမောကသူဝကြီးတာသင်ကြားလောကသူဝကြီးတာဆိုတာကိုယ့်ကိုယ်ပြန်မေးဝိကမလောကအတရားရဲ့မတရားကိုရှားပူမှုနဲ့ငါအသက်ကိုပါလားဒါလည်းသူကကိုယ်မှာကိုယ်ခိုင်းမှာခံတကယ်ကြီးများရဲ့ပုဂ္ဂိုလ်ကြတော့မကုန်မဲ့ကိုမနေပါဘူးပါဠိလိုဝိပဿနာဉာဏ်နဲ့တမာရိဉာဏ်ကလှပြီးလို့တဲ့ဝိသမလောကဆိုတော့စေနာရိုးပါတော့ပြူသွားပြီခန့်သွားပြီဖောက်သွားပြီဘာကြံလို့သမလောကပြီးတော့တရားတော်ဤလမ်းကိုကြာကိုကြည့်ငါအသက်မွေးတော့မယ်ငါရဲ့စီးပွားရေးစီးပွားရေးတရားတော်လောဘပြင်ငါကြာတော့မယ်စိတ်ဆုံးဒုက္ခအဲ့ဒီဘွားမျိုးကြောင့်ဖြစ်ရက်တော်ရဲ့ကုရောညကြာလို့ဘူးတဲ့အတိုင်းလည်းကတော့ဗာရီပညာအမြင်မှန်ကြီးမြင်လို့မိစ္ဆာတိကြီးလူသားကြီးရင်းနဲ့ဆင်းပြီးတဲ့ကြိုင်နဲ့ဒီသူကြီးရောက်လာမယ်သူရနဲ့ကတော့ထူပြတာတော့ဟုတ်ပြီဒါပြေပညာတော့ငါကြီးလူပေါ့ဘာဖြစ်လို့ငါဝင်းနေမှာကငါအပညာသူပြတာလေအဆင်ကြီးရောဒီကရနဲ့ဆင်ကြီးဘာကုရနဲ့ကပြဘာကုရနဲ့လုကလည်းဟုတ်လုံးလုံးသူကောင်းတာဟုတ်တရားရဲ့သဘာဝသူပြဒါကြောင့်အဲ့ဒီအခုပြောတာကပြည့်ပြည့်ရင်ထဲမှာရှိတော့အသေးချလို့တော့လောဘအသိပုံတွေကသွေကျူးသလားဒေါသအသိပုံတွေကသွေကျူးသလားမောဟအသိပုံတွေကသွေကျူးသလားလို့ခွေးဒါကိုကြည့်တဲ့တရားပေါ့ကျူးရဲ့မှန်နေလောဘရှိတာလဲငါကုန်ခန့်သွားတယ်သွေတစ်ခုမတရားတော့လောဘဝိတမလောဘကုန်တော့ငါမလုပ်လို့ဘူးကုန်တော့ဒေါသကြောင့်လည်းတော့ဒီနေရာပြရလို့ဒီခံမှုဆိုတဲ့သဘာဝကိုပေါ်ထွက်လာတယ်။အဲဒါဒေါသဒီခံမှုဆိုတာကစိတ်ဓာတ်မှန်တော့။ဟောဒေါသလည်းပဲငါအရင်ကမတူတော့ဒီခံနိုင်တယ်၊သူကြည့်နိုင်တယ်၊အာဝိနိုင်တယ်။ဘောကြောဘောကြောသူမကြည့်တတ်သူကြ။အဲကောင်းပြီ။အဲဒီဒေါသသူကြည့်၊ဒေါသသူကြည့်၊ဘောကသူကြည့်ဆိုတော့ဒါနှစ်ခုနဲ့ရှိတဲ့ဒေါသကျုပ်ကိုကြည့်ကြည့်ဆိုအဆုဘုံကြီးဒီဝိပဿနာသမာဓိပညာနဲ့ခိုးလိုက်ခိုးလိုက်ဒီခေါ်ထောက်ကျွေးလိုက်ဒီသူလိုက်ဒီခိုးလိုက်ဒီခေါ်ဒီမှာကျွေးတယ်တစ်ဖက်နဲ့တစ်ခေတော့မပြေမပြေနဲ့အဆုနဲ့အဆုနဲ့ပါလာတဲ့လောကအဆုဘုံကြီးဒါကလောကခန္ဓာလို့ပြတယ်ဒေါသကြတဲ့ဒီလိုသံသရာကြတဲ့ပါလာအဆုနဲ့အပြုံလိုက်တစ်ဖက်နဲ့တစ်ခေတော့မပြေနဲ့မပြေနဲ့လောကအဆုဘုံဘောကြောင့်၎င်းဤကြောင့်မကြည့်နဲ့မကြွေးနဲ့မပြည့်စုံနဲ့အဆုဘုံတစ်ခါနဲ့တစ်ခေတည်းဟောလိုဒီကူတော့အပြီးပြီးပြီးနဲ့ဒီမှာနဲ့ကတော့ဟုတ်ပြီတဲ့မှန်ပြီရဲ့လောဘနဲ့ငါတို့ကျူးတော့ကျူးတော့ဒေါသနဲ့တို့ကျူးတော့ကျူးတော့ဘောကလည်းတို့ကျူးတော့ကျူးတော့ဆိုတော့ဘာကောင်းဘူးအဲ့ဒီကူကြည့်ရောက်လာတော့ဒီတမာရိပညာရဲ့စာပြူကဘယ်တော့ရောက်တယ်လို့ဆိုတော့အဲ့ဒါဒီသနာမှာကိုယ်တော်ကပေါ်လို့အာဘောအကြအရာအလူတွေပြည့်ရဲ့ရာဂအစဉ်ကြများဖွင့်ပြထားတဲ့ပကရာဝါရနဲ့ပြည့်ကြပြည့်အောင်ပြည့်ရပေးကြပတ်ဒီရလာတဲ့သမာဓိပညာရဲ့တန်ကိုးဒေခူးတော်ရောက်တယ်ဒေခူးတော်ရောက်တယ်ဒါဆရာလောကကြီးတဲ့ပုဂ္ဂိုလ်များအတွက်ပေါ့ခြေတော်နေတာဒါပြည့်ရပြည့်ပြီးတော့အာရုံပါလိကြည့်ကြအဲဒီအာဝဘာလို့ကြည့်ကြလို့ဒါတော့ဩလက်သက်သက်တော့ဘုရားအလိုတော်ပြုတော်မူတဲ့ရဟန္တာအရှင်မြတ်ကြီးများတောင်းပဲဒီကြည့်နိုင်ကြရဲ့ဘယ်လူတွေဘယ်သူတွေဘယ်သူတွေပြောလို့ဆိုသူသူမနေပါဘူးသူဘုရားကိုကိုတော်ကြည့်ကြပါကိုတော်ရဲ့ကြည့်ကြတော့ဝါလည်းတော့အဲဒီကြာကြတော့ကြားတော့တကယ်ဆရာအားလို့အားပြီးပြောကြည့်ကြပါဒီလားမျိုးရဲ့ပုံစံကြီးပါရဲ့ဘုရားကအာတဝါမှာတို့ဘုရားကပွားများမှာတို့အတိတ်ကရဲ့ဒီယာတိဆိုလို့ရှိရင်ဘယ်လိုနှလုံးကြီးမှာတို့ကအဲ့ဒါအားရတဲ့အရာကိုသိရရဲ့မိသားစုကြည့်ရအောင်ဒါကြောင့်ဒီအားလို့အားရဆိုတဲ့ပုဂ္ဂိုလ်ကအတွက်ဖြစ်ပြီးအလုံးပင်သားသူပင်သားလည်းအတွက်ဖြစ်ပြီးပေါ့လေဒီကြည့်ရတဲ့သမာဓိတ္တိညာမကောက်ပြမှန်မှန်ကန်ကန်ဘောဂဗျာကိုရောအလူရောကြဘောဂတိတိကြိတ္တာယင်းနဲ့ရှင်းလို့လင်းလို့ပုဂ္ဂိုလ်တော်ဘာမှမရှိဘူးယုတ်တာခန္ဓာလို့ရှိကြတယ်ကြိတ္တာကြတဲ့ပြည့်တဲ့အပြည့်ညာရတဲ့ပုဂ္ဂိုလ်များကြီးတဲ့ကိုရောကြတာ
မရသေးဘူးထားပါဒါပြီးတော့မဲ့ရတော့ပုဂ္ဂိုလ်ရဲ့မဲ့ဉာဏ်နဲ့အတူတူပါပဲဘလို့ဝတ်တာပြကောင်းဒါကြီးဒါလည်းကောင်းပါဘူးသက္ကရာပြတ်တဲ့ကြည်ရတယ်သက္ကရာဝါရကအခုပြောတဲ့လောကဒေါသမောဟအစုစုတဲ့သဘာဝကြီးဒီတက်ကဒီကြည့်လိုက်ရင်ရင်းနဲ့ရှင်းနေတဲ့အချိန်မှာအစောကပြောလို့လောဘလည်းရော့ညော့တယ်တော့ညော့သွားတယ်ဒေါသလည်းညော့တယ်တော့ညော့သွားတယ်မောဟလည်းညော့တယ်တော့ညော့သွားတယ်ဆိုတော့ဒီလိုပုဂ္ဂိုလ်မျိုးဒီလိုညာမျိုးကဘာနဲ့ပြင်ကြလဲဆိုတော့မဲ့ညာနဲ့အတူတူပါပဲမဲ့ပြညာနဲ့အတူတူပါပဲမဲ့ညာဘုမဲ့ပြညာပေါ့ဘာဖြစ်လို့လဲအဲ့ဒီမဲ့ပညာဒီစားကြတော့ဘာပညာခေါ်လဲဆိုတော့မဲ့ပညာမဲ့ပြီးကြည့်တာပညာလို့သူခေါ်မေတ္တာဤမေတ္တိယပညာခေါ်၏။ဒါနှင့်မေတ္တိယပညာကိုမေတ္တိယခေါ်၏။ဘာလို့မမှုရဘာပညာလဲ။မေတ္တိယပညာပါ။မေတ္တိယပညာ။ဒါဘာပညာလဲ။မေတ္တိယပါ။ဟောမေတ္တိယ။ဘာလို့လဲ။မမှုရမေတ္တိယတော့ဟုတ်ကဲ့။အဲဒီလိုသောတာပန်ပညာရမှာပေါ့။ဟုတ်ကဲ့။ဒီသောတာပန်ပညာရတဲ့ပုဂ္ဂိုလ်ပညာဒါမေတ္တိယပညာပေါ့။ဟုတ်ကဲ့။ဟောဒါမေတ္တိယရတဲ့ပုဂ္ဂိုလ်ရဲ့အမှုပါတဲ့ဒီပညာရဲ့အမှု။နောက်ဟုတ်ကဲ့။အမညာရသောပုဂ္ဂိုလ်အနေဆုံးအောက်မဲ့ဆိုတာသောတာပတ္တိမညာအဲ့ဒီသောတာပတ္တိမညာရတဲ့ပုဂ္ဂိုလ်ရဲ့ရတာတဲ့ပညာအမြာနိဗ္ဗာန်ပြာပညာခေါ်ပါလိမ့်ဟုတ်လားဟုတ်ကဲ့ဒါကြောင့်သူလူစုကဒီတရားနာကြတော့သံသက်မယားကြီးကြားပါတော့ဒါသူကအောက်စီလေးအများကြီးပြောတာပြောရရမှာပေါ့ကိုယ်တက်တာရတယ်လို့ခေါ်ပါဒီတရားနာလို့ဒီပြညာဆက်ရမညာပညာရနိုင်ဘောရာကြည့်လိုက်ဘယ်လာကြည့်လိုက်လို့ဟောသွားတော့မရဘူးလို့တော့ပြောတော့ပြောရရရရတယ်ဒါပြီးရရတာပြရတာဖယ်ထားလို့မရဘူးလို့ခါတပည့်သူမဟုတ်ဘူးနော်မရဘူးခါပါတော့ခါပါဒါပြီးဒီအပြညာရတော့ဒီပညာပေါ်လာတော့ဒီပညာရလာတော့ဒါခေါ်လို့တော့အဲ့ဒီပညာလေးတော့မေတ္တိတိကပညာလို့ခေါ်ပါဟောခုနကမေတ္တိရဲ့ပညာဗာပညာကမေတ္တိညာဟောပညာအခုဒီလိုမျိုးပြောရတယ်။မရဘူးရောရဘူးလား။ဟုတ်ကဲ့။တပည့်ရင်းသာပါ။ဒါပေမဲ့ဒီလိုကိုကြည့်ကြတဲ့အပြည့်အစုံပါပညာ။မဲ့ပညာပါ။ဒိဋ္ဌိက။ဒိဋ္ဌိကပညာပါ။ဟုတ်ပြီ။မမေ့ရ။ဩော်ဒိဋ္ဌိကပညာ။မဲ့ပညာခေါ်တယ်နော်။ဟုတ်ကဲ့။အဲ့ဒီမဲ့ပညာဆိုတဲ့ဒိဋ္ဌိကပညာဆိုတဲ့ဒီပညာကိုတို့လူကြည့်ကြတဲ့သမာဓိပညာလည်းပဲမဲ့ပညာဒိဋ္ဌိကပညာလို့ခေါ်ခုလေးမထိုးရအောင်အတူတူလားအတူတူလားမက်ပညာနဲ့တရားနဲ့ပြည့်တယ်ပေါ့ဟုတ်ကဲ့တော့တရားနဲ့ပြည့်တယ်သူကြည့်ရပေါ့မက်ပညာနဲ့မက်တာတော့တဲ့ပုဂ္ဂိုလ်မျိုးလေမြစ်ကြီးကြီးကပညာခေါ်တာဟုတ်ပါရဲ့ခုဒီလူတွေမက်မှမရသမက်မှလည်းမရဘူးမင်းတို့ကဘူးပါလေဒါတော့ဝိပဿနာသမာဓိကိုပညာတော့ရသူတို့ကဘာလဲဒိဋ္ဌိကြီးကပညာခေါ်လဲဒိဋ္ဌိကြီးကပညာရဲ့ဒိဋ္ဌိစဉ်းစားပါအောင်ဒီလိုလာကြတော့မူလရဲ့မက်ပညာကိုဒိဋ္ဌိပညာခေါ်တာတခြားပုံကြီးတဲ့အဓိပ္ပာယ်ကဒီတရားပြုလို့တရားအားထုတ်လို့တရားပွားများလို့သောတာပတ္တိမညာရသောတာပတ္တိမညာရလိုက်တော့အဲ့ဒီသောတာပတ္တိမညာကပေါက်ထွန်းလိုက်တယ်ခွဲလိုက်တယ်သိလိုက်တယ်ဆိုတော့ပါတဲ့အဲ့ဒီပုဂ္ဂိုလ်ဣဇ္ဇဒသနာပုပ္ပဇဉ်ဘဝတော့ပါလာတဲ့လောကအစုပုံဒေါသအစုပုံမောဟအစုပုံဒါပုထုရှင်သုံးတာပေါ့နော်ဟုတ်ကဲ့အဲ့ဒီအစုပုံကြီးတွေဟာတဝဲတစ်ခုကျွေးကြွေးကြတယ်ဟောဒေါသအစုပုံနဲ့တဝဲတစ်ခုကျွေးကြွေးဒေါသအစုပုံကြီးနဲ့တဝဲတစ်ခုကျွေးကြွေးသွားမောဟအစုပုံနဲ့တဝဲတစ်ခုကျွေးကြွေးသွားဒါကြည့်လို့သူရဲ့မက်ပညာကခွဲစိတ်ကြည့်လိုက်ပြီပြတော့ဟောဟုတ်ပါတယ်မက်ပညာကကိုယ်စီကြည့်လိုက်သူပုဒ်စီဘွားတော့အစုလိုက်အပုတ်လိုက်ပါလာတော့လောဘအစုပုံနဲ့တဝက်တစ်စိတ်ကုန်ဒေါသအစုပုံနဲ့တဝက်တစ်စိတ်ကုန်မောဟအစုပုံနဲ့တဝက်တစ်စိတ်ကုန်တာဒါသုံးတာပတိမညာရလို့သုံးတာပါပြည့်သွားရင်လောဘကြီးကုန်သွားဒေါသကြီးကုန်သွားမောဟကြီးကုန်သွားမမှတ်ပါနဲ့မကုန်ဘူးတော့နော်ဟုတ်ကဲ့လောဘအစုရတဲ့ကုန်စိတ်နဲ့လောဘကုန်တယ်မကုန်တဲ့လောဘမကုန်ဒေါသကြီးရလဲကုန်နေတဲ့ဒေါသကုန်နေမကုန်နေတဲ့ဒေါသကြီးမကုန်မောဟကြီးရလဲကုန်နေတဲ့မောဟကုန်မကုန်နေတဲ့မောဟမကုန်ဒေါသကဖြစ်ပြီးတော့ဒီကြောက်ပါလေသဝေတ္တိကဒီချိုးနေကိုယ်နဲ့ဖောက်နေခွနဲ့အ
ုတ်ကဲ့ဆရာဒါကဒီမိဒီကြီးကပြင်ညာနာမည်ကမိဒီကြီးကတော့တောင်းပါသူကြီးခွေကြီးထောက်ခွင့်ရဲ့အဲ့ဒါဟောနော်ဟုတ်ကဲ့ဆရာသူကြီးခွေကြီးထောက်ခွင့်ရဲ့အဲ့ဒါကိုဟောရဲ့ဒီဒီကြီးကပြင်ညာဒါမိဒီကမိဒီကြီးကပြင်ညာပေါ်ပါလေဘာလို့ဒီပါလဲဘာလို့ထောက်ခွင့်ပါလဲဘာလို့ခွေပါလဲဘုဒ္ဓဇေကွာတော့ပါလာတော့တပ္ပန္နရာလုံးကပါလာတော့လောဘအစုအကုန်အထိုင်အကျေဒေါသအစုဘုံအထိုင်အကျေမောဟအစုဘုံအထိုင်အကျေသောတာပတိမေညာလည်းရရောမေညာကသူရေကိုရေစိတ်ရေထောက်ခွင့်လို့ဆိုတော့ဟောလောဘကြည့်ကြလဲငါဆိုတော့ပြောသောတာပတိမေညာရတဲ့ပုဂ္ဂိုလ်ဒီဘလို့ဒီမှာဒီလမခံပါအရာကိုယ်ရမကပြိဓာအကြောင်းမဟောပါဒါလို့ပညာတရားနိုင်ပညာကြီးတဲ့ခြင်းကစတော်လို့စာမလို့အရေးကတော့ငါမတော်လို့ပါနဲ့အပြက်ဘူးနဲ့အလုပ်ကြည့်ပြောလို့ကငါလုပ်တော့ဟောသူကသူကနော်ဟုတ်ကဲ့အလုပ်လို့ဖြစ်ပါဦးလားဖြစ်ပါလေအရာကိုယ်ရမကတရားပြနေတဲ့ပြိဓာဟောပြိဓာများခါခိုင်းကြလားမခံကောင်းတော့ဟုတ်ပါဦးကိုယ်ရတဲ့တရားဟောသူတရားဟောတာဒီလိုနဲ့ကနမောရကပွေရဲဆိုတဲ့တရားကိုတောက်ဖို့ပါဒီလိုဟောတော့ရတဲ့တရားရတရားလိုက်တာတရားလိုက်ရရပြီတဲ့ဆိုရတဲ့ပုံကိုပဲဖြစ်သောတာပတိမဲ့ညာရတဲ့ဒီနဲ့မဲ့ညာကခွဲသိပြလိုက်တော့သူ့ဉာဏ်မှာအရင်တော့အစုလိုက်အပိုင်းလိုက်အခဲလိုက်နေတဲ့လောကအစုပုံကြီးတွေကဝိသမလောကကိုစကြဝဠာပြူးပြသွားဘာလို့သူ့ကိုယ်ကဒီကြားနေလိုက်မတော်လောကဝိသမလောဘမတရားသောလောဘအတရားကြီးငါဝိငါအသက်မမွေးတော့ဘူးဟုတ်တယ်ကြည့်နောက်ဟုတ်ကဲ့ဘဒုပဟောလို့ပြောလို့တောက်တော့မဟုတ်ပါဘူးတဲ့သူ့အစ်ညာကိုသူပေါ်လာမလို့ရောလုံးစီတဲ့စေတနာမရှိဘာလို့ခန့်ကြောက်ကြောက်ပြသွားလဲဘာလို့လဲသောတော့ရတဲ့လက်ညာပတ်လိုက်တယ်သူပြောလိုက်ပြောက်ထလိုက်တယ်ဘယ်လိုလဲဟုတ်ကဲ့သောတာကြည့်ကြတဲ့ဘဒုပါပဲသောတာပတ္တိမေညာပြရဲ့ဒီပြမနာရင်တော့စိတ်ကောင်းမှုပကံပါလို့ရှိရှိမခံပါဘူးဘုရားအောက်တော့ကြောက်တော့ဒီပြလည်းလည်းရောစေခြင်းစေသူခြင်းသူပြောခြင်းပြောငါအလုံးရမရောငါဆွဲမပါငါဘာမှအနာကျင်မှုမရှိဝိမတိတို့ငါတို့သက်္ကာတိတိမကွာလို့ပုဂ္ဂလတ္တအတ္တစီဝဆိုတဲ့သက်္ကာတိတိအာဟုပြီးတော့သူ့ကိုယ်သူအထင်ကြီးကြီးတော့ငါသေးရေငါသေးရေငါသိကြဒီကနေ့တော့နော်ဟုတ်ကဲ့မှုပြတာပြန်ပြီးသနာရေဩအတ္တပုဒ်ကျင်ဘောကရှိပါသေးတယ်ငါလုံးကသမာဓိပညာအမြဲမမရသေးဘူးဒါကြောင့်သူသေးသူရေဆုံးမဆုံးဝဲတဲ့ဝင်လာပြီငါတော့သူလိုရေဒီတရားမရှိရင်အန္တပုဒ်တွေဘွားရောပါတော့ငါတို့ကပုဂ္ဂိုလ်တွေကမှတ်ပြီးတော့ကျက်ကောင်းရေးကစီစီကြီးအကြည့်မခံအကြည့်မခံဆိုတဲ့အတရားကြီးဘုရားကအောက်တာဖြစ်ကြမသိဘူးငါရှိတယ်ငါရှိတယ်ဟုတ်နေတာတော့သူကြည့်တယ်အခုကဒီသမာဓိပညာအမြင်မှန်ကြီးရတဲ့သင်္ခါကပုဂ္ဂိုလ်တွေကဟုတ်ပါဘူးကိုယ့်ကိုသိတဲ့သင်္ခါကရန်တုတ်ပြခြင်းနဲ့သံတမ်းနည်းနည်းလို့မှမရှိဒီကရာကြီးဒီအင်းတမအရာလာရှိပါပဲ။ဒါကြလည်းကြက်ကြက်ပူရတော့ကာတိပရမတဘောတိဒီကာ။ဒီကရာကြီးတို့ရဲ့အညာဆုံးပဲ။ဒိဋ္ဌာရောက်တော့တရားနဲ့တပူးစီဆုံးကိုရတဲ့ဟောတာစေတန်တာ။ဟောဒီလိုတော့အဒီရကြီးကြည့်ကြတော့တွဲစီကုန်သွားနော်။ဟုတ်ကဲ့။အဲ့ဒါကတော့ဘယ်လိုပဲနဲ့ပတ်လိုက်တယ်။ဒီလိုက်ကျခိုးလိုက်တယ်ဟောလိုက်တယ်ထွက်လိုက်တယ်။ဘောအစုဘောအစုဘုရားပြောရမလို့ပါပုဂ္ဂိုလ်တော်ဖြစ်ပြပါဘူးတဲ့ဒါတော့ပုဂ္ဂိုလ်တော်အရင်နဲ့ငင်းနေကြတာဘုရားဘောဟုတ်လားဟုတ်ပါရဲ့အခုတော့ဒီဥဇ္ဇာကြီးကုံပေါ့လားကုံသွားပါဒီကုံပေါ့ဒါတော့ဒီပညာရတာဘောဟောဘောကဆိုတော့အစုဘုရားအရင်တော့တော့ငင်းလည်းကြားလည်းကြနာတည်းကြစားလည်းကြဖြီးလည်းကြပြီးလည်းကြထောက်သွားဆောက်ကန်တပေါ်နဲ့ဖြစ်ပြီးဝိညာဏကဆောက်တာဒီကြည့်ပြီးတော့ငါအမြင်ဒီအမှားငါအကြရီအမှန်ငါအနန္ဒီအမှန်ငါအကြရီအမှန်ငါအတိကြီးအမှန်ငါအတိကြီးအမှန်အကုန်မှဒါပြီးတော့အဝိဇ္ဇာကြောင့်မှားတာပေါ့အဝိဇ္ဇာကခိုးအောင်ကလုံးကြီးအမှန်ကိုမမြင်အခုတော့ဒီလုံးကြီးကြက်ကြက်သားနဲ့
ယုတ်တရားနဲ့တရားခန္ဓာ၅ပါးဆိုတော့သဘောတူတူလည်းလည်းပတ်ပတ်ကြည့်လာတော့ဩလက်သက်တဲ့ယုတ်တရားအရင်ပါတာကဘယ်သူတွေနောက်ကအကြရီပါတာကဘယ်သူအမှားလဲနှာခေါင်းကအနံ့ကြီးပါတာကဘယ်သူကြာမှာအစရီပါတာကဘယ်ချင်းကိုယ်မှာအရှိကြီးပါနေတာကဘယ်သူ့စိတ်ထဲအကြံစီတွေပါတာကပါကြောင့်နောက်ခုတော့ကြာသာပြီအရင်တော့ကပုဗ္ဗလာတ္တအတ္တကျူကသက်သာပြီးသားနဲ့ရှိပြီးတော့ငါအမှားကြီးအခုကအမှန်လေးသိရမြင်ရဆိုတော့ဟောဦးဇာတကသူ့ရဲ့ကျူးကျူးလာကျူးရတယ်ဟုတ်လားအကြည့်ဆိုပြီးတော့သတ္တပတ္တိနဲ့ညာကကိုယ်စိတ်ထောက်ထွင်းပြီးလို့တဲ့လက်မယူဒီတ္တဝါဘယ်တော့မယုံမသိဘောကသောတာဘောကအတုကူကြီးဘယ်တော့မယုံနောက်ဟုတ်ကဲ့ညိုလို့ပြောတယ်ဘာညိုလို့ပြောတော့ဒါတော့လည်းဒီတော့တော့လည်းဒီတော့ဒီလိုတော့ခုလည်းပြောနေပေါ့ခုလည်းပြောနေပေါ့တော့တကယ်တော့ကိုယ်ကားဒီပေါ့ကျန်တာတွေဆိုတော့ကျန်တာတွေအတော်လားနဲ့တတ်ပြီးသိတော့ပါဘူးလို့ဟုတ်ကဲ့ဟုတ်ကဲ့ကျန်တဲ့လူကကျန်တော့တော့တော့မပြောနိုင်ရတော့ဝိသနာတော့ပဲပြောရမှာတရားရတယ်တော့အကုန်အမှုကြီးဒီတော့ပဲဟုတ်လားဟုတ်ပါတယ်တရားတော့လောကကြီးအကုန်ပြောမလားဟုတ်ကဲ့အဲ့ဒီတော့လည်းပဲကျန်တော့အမှုကြီးပုံလားအခုရောအဲ့ဒီကိစ္စတွေပြုလာဟုတ်ပါတယ်လူကျင်တာကတော့တော့ပါတရားမဖြစ်လူကျင်တာလည်းတော့ပါမတရားတဲ့လူကျင်တာလည်းတော့ပါဒီတော့ပါအမကတော့အမှုကိုကိုယ်တိုင်ကြီးတဲ့လူတွေကလည်းအပေါ်လမ်းကအမှန်တည်းအခုဘာလို့ခုတော့ဆန်းလာကြည့်ရဲ့အဲ့အန္တပုတ္တေဘုရားတော်ကတမန်တော်ကလည်းလူတွေအပေါ်လမ်းကဒီမှာတော့လည်းလူတွေအပေါ်တော့လမ်းပါအဲ့ဒီတော့အကုသိုလ်ပဲအကုသိုလ်ကိုဒီကြည့်ဒီအကုသိုလ်စိတ်ကလေးကတော့လောကနဲ့တော့သူကြီးအပြေလာပါကောင်းတာမကောင်းတာပြောနေလို့သင်ရတယ်ဒီမှာတော့သမာဓိတော့ကအကုသိုလ်စိတ်ကိုကျေဒီလိုကဟုတ်ပါတယ်အခုတော့ဆန်းလာကြည့်ရဲ့သောတာပတ္တိပညာလည်းရဝိသမာဓိတော့ကပြုတ်သွားသမာဓိတော့ကပြန်ပြီးဒါပြီးတော့ဒီသမာဓိတော့ကိုရဲ့အကုသိုလ်တော့ကတော့အပြေမလာဘူးတဲ့ဟောဆန်းလာသမားကအနာဂတ်ရဲ့ဒီလိုမကြောက်ရဘူး။ဘူးဘူးကအနာဂတ်ကိုပြောတာမေသနာလောကလည်းကြားရမလား။ကြားပါလေ။လူကြီးကြားတာမှန်ပါတယ်။လူကြီးနဲ့လောကစိတ်ကြီးရင်သမားရည်မသမားရည်ပြောကြားပါလေ။နောက်ဟုတ်ကဲ့။အဲ့တော့သောတာပတ္တိမဉ္ဇဉ်ကြီးကြီးဆို။ဒါသောတာပတ္တိမဉ္ဇဉ်ရတဲ့ပုဂ္ဂိုလ်ကြီးအပေလေးကလုံးလုံးလေးရတဲ့ဘယ်တော့မှမလာဘူး။အပေတကားပြည့်ကျေဆိုတာကြားပါလေ။အဲ့ဒီဝိသမလောကပြုတ်သွားရင်လည်းအပေကြီးသွားပါဘူးတမာတော်ကတော့ရှိပါဘူးသောတာပန်လည်းရောက်ရုံလို့ပါပဲဒါမဟုတ်လားဟုတ်ကဲ့ဒီအဲ့ဒါလေးကြီးဒီအဲ့ဒါလေးကြီးဟုတ်ကဲ့ဟုတ်ကဲ့ဒါကြောင့်သောတာပန်ကုတ္တေလောလကုတ္တေမပတ်နဲ့သောတာပန်ကုတ္တေဒောလကုတ္တေမပတ်နဲ့သောတာပန်ကုတ္တေမောကုတ္တေမပတ်နဲ့ဘယ်လိုဒီသွေးကြီးပြုတ်သွားလဲအဲ့ကျန်တဲ့တဝက်ကြီးကအကုသိုလ်ကြီးဒေါ်လာနဲ့အကုသိုလ်ဒေါ်လာနဲ့အကုသိုလ်ဘောရအကုသိုလ်စတဲ့ပြည့်ပြည့်ရတယ်။အန္တပုဒ်ကြီးရဲ့ဘဝတော့ကတော့အခုနောက်ကျတဲ့လောကကောင်းတာသူ့မကောင်းတာသူ့လောကမိုင်းအပေကြွတယ်။အခုတော့အရိယာဖြစ်လာသောတာပတ္တိမဉ္ဇဉ်ရလာရင်လည်းမကောင်းတဲ့လောကတော့ပြေလိုက်ပြီးကောင်းတဲ့လောကတော့ကျန်ပြီးကျန်တဲ့ကောင်းတဲ့လောကဘာသာအပေပြိပြီးကျင်းပြီးလေဘုရားဟုတ်ပါတယ်မသိဘူးလားမင်းမသိဘူးဒီသောတာကအတွေ့အကြုံကောင်းတဲ့လို့ကအပြေမကြတာအန္တပုဒ်ကြီးကြတော့ကောင်းတဲ့လို့ကလည်းကြောက်မလားကြောက်ပါလေကြောက်ပါလောဘကြောင့်ဒေါသကြောင့်မောဟကြောင့်ကြောက်ပါလို့ပြောပါဒါသောတာပတ္တိစေတ္တကြီးကြီးကိုနော်ဟုတ်ကဲ့ဒီအဲ့ဒါကြီးပြောတယ်ဘာပြုလို့လဲပြီးတော့သူကပြောကြတော့မလို့လို့နဲ့ကြမ်းတဲ့လောဘလောဘတော့မှန်တယ်အဘိဓိကုတ္တိအဘိဓိတရားနဲ့မှန်တယ်ကိုယ်ကြားနေပါဘူး။ဒါကြည့်လို့အပေါ်ဆဲကိုစားရတဲ့ကောင်းတဲ့ဒီတဲ့တက်ကဒိဋ္ဌိရှိနေတာကပြုတ်သွားပြီ။အောင်းရတော့ကောင်းပါလေ။အရင်ကသူ့ကိုများရတာပြောလာတဲ့အချိန်ပေါ့။ဒီလိုလိုကျင်းထဲမှာအဘိဓိအပေါ်လေးကလာလို့ဆိုအဘိဓိစံကြီးရှိနေတာပေါ့။ဟုတ်ပါလေ။အဲ့ဒီစံကြီးကဒိဋ္ဌိရှိနေတာပြည့်အကုန်ကြားရလား။ကြားပါလေ။ကြားတော့ဟုတ်ကဲ့ဆရာ။အဲ့ဒီကြည့်လို့ဖုတ်သွားတော့မကြောက်တော့ဘူးမကြောက်တော့အဲ့ဒါကြည့်ဖို့ပေါ့နော်ဟုတ်ကဲ့ဒါကြည့်ကြကြည့်ဘာလို့လဲအအောင်ရကောင်းတဲ့တရားလေးဒါတရားသက်ကြီးရဲ့တကယ်လို့လုပ်ကြတော့ဟုတ်အရာလည်းမကျေနပ်ပါဘူးဟုတ်လားဟုတ်ကဲ့သတ္တဝါတူကြရကံဖြစ်နေတဲ့သဘာဝဒီပုဂ္ဂိုလ်မကြည့်လို့ပြရဘူးသူကလေသာကြည့်ပါခင်ဗျာ
ခုလိုဒီတရားလုံးဝမြင်လိုက်တော့ရက်သက်ကလေးဒီကြည့်တာကျွန်တော်နဲ့ချုပ်သွားရောကျမကြီးနဲ့လိုရဒီကလေးကမသိတဲ့ဒီလိုကလည်းပေါ်ပါလေတော့အတ္တကူကြီးကလိုရတာပေါ့လိုရတော့တာကြည့်မကောင်းတာကြည့်လိုရပါရင်ပေါ်ပါကြည့်အခုတော့သောတာပတိပြညာလည်းရရောဒီကမှလောကပြုတ်သွားတယ်တမန်လောကကျန်ပြီးရယ်ကျန်ပြီးရယ်အဲ့ဒီတမန်လောကပြုတ်သွားတော့အပေါ်ကြောင်ဆိုတော့ဒေသဘောလေးဆိုတော့ဒေသဘောကမလို့ဒီကအာဟုလူကံဒီကြီးကြီးငယ်ငယ်ရေလက်လက်ဒီလိုစိတ်ကတော့ကအငယ်ရည်ကြီးရှိကြတော့တောင်းအောင်အဲ့ဒီသက်သာဒီကလုံးရှိရဲ့ပြတ်ပြီးကြတော့အပေါ်ကြပဲဒါကြီးကိုသူပို့နေတာဘယ်လိုလဲဟုတ်ပါတယ်သူကဲစားနေတာကျဲတဲ့ကကြွတယ်ပရိကုန်ပြီးကြတယ်ပူးပူးနဲ့ပြီးကြပူပါလေကြာအဲ့ဒီပူးပူးမပြည့်ကြရတော့ဘယ်အလုံးလေးကြောက်လဲကြောက်လဲအကုန်ပါပါတော့ဟုတ်ကဲ့ဒါကသက်သာတည်းကပူးပူးနဲ့ပြီးသက်သာတည်းကလုံးရှိနေရဲ့ဘယ်လိုမျိုးကြုံတွေ့မှာရှိတဲ့တောင်ဟောင်းကြီးတိုင်ကျွန်းကြီးတိုင်ကျန်ကြီးစုဆောင်လာတယ်ဟွာဟောင်းကြတော့အပားကူကြီးရဲ့သက်ကြီးရှိတဲ့တန်ကြီးအပေကူကြောက်အောင်ပဲတန်ကြီးအပေကြောက်အောင်ပဲတန်ကြီးအများကြီးဒီဒီဒီစီရရေမလာပြီဟောဟုတ်ကဲ့အမှန်တကယ်ကြောက်ရောဒီဒီကလေးကြီးရောငါတရားရည်ရပြောရောအပိပန္နရဘွားဘုရားကသူ့ပေါ့ဒီလူကျူလာတဲ့တောင်းကြီးဒီလိုကိုရေဖြည့်ရဘွားမှာအကုန်ပါပါကြည့်ရတယ်ဒီဒီပါကြီးရဲ့မသတ်ဘူးရဒီတောင်းဟောင်းကြီးရောအများကြီးဘယ်တောင်းရဲ့လူလူမကျင်လေသူကသူကနေဝဲဝဲဝဲပြီးအခွင့်ရရလို့ပြီးတော့တောင်းအောင်အဲ့ဒီတောင်းအောင်ဒီလားတန်ကလေးကိုပရိဒီအပိတကူတန်ကလေးပရိဒီအပိတန်ကလေးကိုပြည်နာတဲ့ပုံသူကအဲဒီကဘောနောဦးကပရိပတ်နေစီဒီဦးကသူ့ရဲ့ဦးကပရိပတ်နေစီဒီဦးကဘောနောဦးကသူ့ရဲ့ဘောစီနာလေးဒီဦးကပရိပတ်နေကသူ့ရဲ့ဘဝဒီပရိဒီကိုစီဒီကြည့်ကြတယ်စေရနာလေးတလုံးကဘဝသဘောသပရိဒိပရိဒိသဘောသဘောနဲ့ဘွားတော့စေရနာလုံးကြီးဘယ်လိုလိုအတော်အတွက်မှာပါလာတဲ့ဥစ္စာကြီးတွေ့လို့မကုန်ဘူးမှာကိုယ်ကိုနောက်နောက်ကသဘာတိတ်ကလည်းလုံးလာတယ်စာတိကျဲတယ်လို့အခုရောက်လာတဲ့ဘဝလုံးတဲ့အာဟုစာတိကျဲကြည့်ဒီတဲ့ကဘဝမကုန်ပါဘူးကြာဒီကုန်နဲ့ဝတ်ပြကြတဲ့ကဘယ်လိုလဲဒီကြောက်ဓာတ်ရဲ့သူ့သမဒီဒီတိုင်းကြောက်ပါအပေလို့လည်းမှတ်ကိုယ်ဆိုတဲ့စေရနာလေးကတော့ဟုတ်ကဲ့ဘာလာပေါ်လေလက်မလို့ကြိုင်နေတာမျိုးစိရနာပုံလားစိရနာပါစိရနာမျိုးတော့မတော်ပါစိရနာရဲ့အများကြီးဝိဇိကစိရနာများတိုင်းရစိရနာများကုသကြတဲ့ဘုရားလူကျူလာတဲ့စိရနာရုကူကကုသနဲ့အာရုံတို့ပြည်များလို့တွေ့ကြတာဒါအာရုံတွေတော့ကုသလို့ရှိတယ်ပေါ့ကုသလို့တော့သမာဓိရတယ်ရှိပါတယ်ရှိကြတာလေဒီချက်ချက်လာလေဒါကြီးအာရုံတွေကကြားရဲ့နော်ဟုတ်ကဲ့ဆိုးတကူမကပါဘူးအာဟုတေရိကတေရိကစိတ္တရာရိအာဟုတေစေရနာရိအဲ့ဒီစေရနာကလုံးလေးရာစေရနာသောလိတ္တစ္စေပရိဒိအပိတ္တစ္စေသူတော်ဘဝကိုကိုကြောက်တတ်မဆွရောကြာလေတဲ့အပြေလေးကဘာကြီးလို့လဲပြီးတော့အတ္တကဒိဋ္ဌိတန်းနဲ့ဒီရဟာရိဒီတ္တကဒိဋ္ဌိကျိလူပါကပဲခေါင်းကျဲအလိုတော့ဆိုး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 ပို့နေတာဟုတ်ကဲ့လားဟုတ်ပါလားဒီကြတော့အဲ့ဒီတက်တာတို့ဒီစိတ္တာကြီးလုံးဝရင်ထဲကစွန့်နေသွားတော့အဲ့ဒီတန်ကြီးကအပေလေးကကြာပြီမကြောက်နဲ့တော့မကြောက်ဘူးကွာဒါကြောင့်ပါဠိတော်ကြီးလည်းငါကြောက်ရည်ဒီသက္ကရာကြီးလည်းကြောက်ရည်ဒီကြာကြီးလည်းကြောက်ရည်ဒီကိုယ်ကြီးဒီကောက်ဟုတ်လားဟုတ်လားအခုလက်လာကြပြီဒါကပြတ်ကြပါလိမ့်ကိုယ်ကကြီးနေတာဘုရားပါတိမင်းရဲ့ပုဂ္ဂိုလ်ရဲ့လက်ပညာဒီဘုဒ္ဓဘာသာညာခေါ်ဘုဒ္ဓဘာသာညာပါဠိမမေရအပါလို့ရတာဘာညာလို့အဝေးရဲ့စိတ်ကျဖောက်ထွင်းတဲ့ပညာဓာရီခွဲပါလိဓာရီဖောက်ထွင်းပါလိဓာရီစိတ်ပါလိဘုဒ္ဓဇေဘွားတော့ပါလာတဲ့လောကအစုပုံအဆိုင်ကျဲဒုက္ခအစုပုံအဆိုင်ကျဲမောဟအစုပုံအဆိုင်ကျဲအဲ့ဒီဘုရားပါတိလက်ပညာလေးကြရရောအကုန်လုံးခိုးလိုက်တယ်၊ဖောက်ခွင်းလိုက်တယ်၊ကိုးပြလိုက်တယ်ဘယ်လိုလဲ။ဟုတ်ကဲ့ကွာ။ဒါတော့သောတာပန်ညာဒီလိုဘယ်လိုပြောသွားတာပေါ့တဲ့။သောတာပတိမေညာရလို့သောတာပန်နဲ့ဖြစ်ရောဝိသမလောဘဆိုတဲ့အနေအထားကငါအသက်မကြီးတော့ဘူး။
ဟောတော့ဒေဝဘာဒီမညာကိုယ်ကလည်းဒီလောကအစုကိုကြီးကျွေးတယ်မှာကျွေးလာကျွေးပါလေဘယ်သူမှဟဲ့မတော်ရဲအပြည့်မမွေးတယ်လို့မပြောဘူးနော်ဟုတ်ကဲ့ဆရာအဲ့တော့လည်းဟောဒီကကြည့်လို့ဒီအပြောရမှာတခုအပြောရတော့ဘုရားလို့ဘုရားဟောပါလေအပြောရမှာလုံးစုအပြောရဘုရားလို့ဘုရားဟောပါလေကြည့်ကြည့်အပြောရမှာဒီကမှလောရနော်ဟုတ်ကဲ့ဆရာကြည့်ကြည့်ဒီဘာတော့အပြာရောဘုံစုအပြာတော့အပြာရောတခုအပြာတော့အပြာရောအလစ်တော့အပြာတော့နော်ဟုတ်ကဲ့အပြာရောလူသားရောကြာအပြာရဟန္တာညီရက်သာတို့တရားကိုလည်းမသိတာဒါနာဒီကတခုညာတခုတော့ဘုအလစ်တော့အလစ်တော့အလစ်တော့ဒါနာဒီကဝိတုရောကောကုရနာကုရတော့ဘုနေ့စဉ်ရတရားဝိကျော်ဖြစ်တော့ဒီလိုလာတောင်းကြည့်ကြလို့အံ့နများရတဲ့သာဝတိယာစုဆိုတဲ့သာဝတိမှာအဲဒီလိုတော့နားဝင်ယာစုကကိုယ်ကြီးညောင်းတာညားပါလေဒီဆိုတော့များအဲ့ဒီသာဝတိဒီလိုတော့လည်းသက်သက်လို့ကုရနာတရင်တို့ကဘုရားကမှဒီရနားရီဆိုတော့ဟောက်တယ်မှာအရိယာသောတာပန်သက္ကရာဂါမီအိတော်ကြီးသာဝတိညောင်းဝယ်ပောက်ကားခြင်းနဲ့ဒီလိုကြတဲ့ဘုရားကြီးသားတဲ့နားရီဟုတ်ဟုတ်ကဲ့နဘရီရတဲ့သူလူကလူအနာပူကြီးတွေသူကလည်းဒီကတောက်ကြီးတွေအဘိယာကပူကြီးကနေမြေကြနော်ဟုတ်ကဲ့ဒါတော့အောက်အောက်ကိုကြောက်ရတဲ့သောတာပန်သက္ကရာကလည်းငားရီပေါ့နော်ဟုတ်ကဲ့ဒါတော့သက်သက်လို့သူလည်းလည်းဇူဝန်သောတာပန်နေ့ကျင်တဲ့အကြပရိသတ်ဒီကအလယ်မှာအခုဒီလိုအောင်လို့မဆုံးရပေါ့ကွာပရိသတ်ဒီကကျေပြင်းပြီးတော့တရားပြသိနေတယ်တရားဝင်တဲ့နေ့နဲ့အပြာရှိအဲ့ဒီကြည်သောကြာလာပြီဆိုတော့ပမ္မနာနဲ့လက်လို့ဒီကြောင့်လည်းလက်လို့ပါရကြလက်လို့ဆက်ဆိုတော့ဘုရားကပူဇော်ပွဲနဲ့ဘုကောင်းစလာဝှေ့ပြီးတော့ကျောင်းတော်တရားနာပွားသိတဲ့ကသိကြရသိတော့တော့သူရက်ဆက်တဲ့ဘုရားကဖရာအဖြစ်ရောက်လာတဲ့ဘုရားကဘုရားလေးချင်းတည်းနဲ့စေတူရိမန္တန်ဘုရားကရောက်လာတယ်ဆိုတော့ဒီကြီးကားလို့တော့ဝယ်ဒီကုရကအလောက်ရကလွန်နေလွန်နေပုဂ္ဂိုလ်မရှိကြဘူးကနော်ဟုတ်ကဲ့ဆရာဒီအောင်ရမင်းလေးလာတတိယဒီကကုန်းကဲနံပါတ်ကြီးပါတယ်သူအဲ့လက်အစာကြီးဟာလေးတဲ့စေတူရင်းမှာတည်းအလောင်းတော်မှာဖျားရှိပြီပေါ့ပဲသူကသူကြီးကိုမတက်ကြပါကြည့်လို့ဆိုတော့သူ့လက်ကမင်းသားကြီးရားပေါ့နော်ဟုတ်ကဲ့ဆရာလူကြီးမင်းသားကြီးရားပေါ့သူပြုဝင်လိုက်ကြပါသနာဝတ္တရားပေါ့ကိုယ်ရဲ့သတိပါရကိုယ်ရဲ့နာမည်ကြီးဆိုတော့ကိုယ်ကြီးရဲ့သားရဲ့ပြည့်ရဲ့ပါတော့ဟုတ်ကဲ့ဆရာအခုလိုထိတ်ကြဲဆိုတော့ပုဂ္ဂိုလ်ရဲ့သိပြီးတော့သာနာပေါ်အလူွယ်ဝင်ပြီးတော့ညလုံးအုံကြွလို့သားရတာပေါ့ကွယ်ဒီလိုကိုယ်ကြီးရဲ့စဉ်းစားရပုဂ္ဂိုလ်ကြီးသာနာဝင်တဲ့ခြင်းအပြည့်ကြောင့်လို့ဆိုတော့ညရဲ့ရှိတယ်ကလည်းခုနကြိုးလို့ပေါ့ကြီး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 လာလာဒီလိုကိုယ်ကြီးရှိတဲ့ပုဂ္ဂိုလ်တွေကစပြီးတော့ဒီတရားကိုအလူွယ်ကြာရပူရနာကြကြာရပေါ့နော်ဟုတ်ကဲ့ဆရာစိတ်ကြည်ရတဲ့တရားဝင်ပေါ့ကျွေးလေကြည်ရပါရမဘိဇောကလည်းကျိုးတင်လာပြီးတော့ဒီသာအချိန်ကြာလာယူယူယူနဲ့အားကြဲကြဲပေါ့တစ်ခွဲပန်းနေပေါ့ဟုတ်တယ်မလားဟုတ်ကဲ့ဆရာကျော်ကျော်ကဘုရားကတရားဝင်ကိုကျိုးကြံပြီးပေါ့သိကြည့်နေပြလူရလည်းကိုယ်ရည်ရည်ကြည့်တဲ့လူကြည့်ပါနေ့တည်းကတရားဝင်ပြန်ပါလို့ဆိုတော့လာတဲ့ပြည်ကလည်းမကြည့်ပေါ့ကွာသိကြည့်ပြီးတော့ဒီကနေ့အကျိုးလေးရတယ်ဒီသံဃာကျော်တဲ့ပတိပတိမျိုးပြိတ္တကစားပြီးတော့ဟူးသေတာရှိပေါ့အဲ့ဒီတရားကိုကြည့်စီရောက်ပါပြီးတော့သူကကြည့်စီအလေးပုတ်ပြီးတော့စားနေတဲ့အပြတ်ဝေးနေတဲ့သံဃာပြိတ္တကကိုတော်ကြည့်ရောက်ပါတို့တော့ကြည့်တဲ့ခန္ဓာတပိဋကကြီးကြားပေါ်ပြီးတော့အခုပဲမှတ်မယ်ဟိုကတရားပြတ်တဲ့ကုရောပြတ်တရားပြတ်လို့တရားအာယုဆိုင်လူသူကအလေးတိုက်လို့ကောင်းလို့နော်ဟုတ်ကဲ့ဒီကွယ်ကြည့်ရတာအားဝတရားဝတ်တော့အလေးထိုက်အလေးသမားအလေးသမားနော်ဟုတ်ကဲ့ရတယ်မင်းရရှားတော့ဗတရားကြီးရှားပြီအဲ့ဒါဘူးတယ်လူတို့အဲ့ဒီမှာကြားတော့ပြီးတော့အလေးလိုက်တယ်ပြီးတော့ပြလာကြတယ်ဘူးတော့တော့တက်ကြည့်ကြလို့ကြားရတယ်ခင်ဗျာတခါတခါတော့အတိုင်းမှာဒီပါလို့ဝယ်သမားငါဘူးသူကြသူကစရောက်ပြန်ရနော်ဟုတ်ကဲ့အဲဒီလိုကိုယ်ရင်းကောင်းလို့တမန်ကောင်းပြီးတော့ဝေရမနေဘူးပေါ့နော်ဟုတ်ကဲ့ဒီလိုကျောင်းသားတော်တော်ကရရဝေစာယူကြကြလာတတိယကတော့ကန္နာပိရိကကစဉ်းစားတယ်
အရာလေးပါလေအနည်းဖက်ရငါးကြီးရဲ့အပိုင်ကပြီးကြတယ်အင်္ဂါကြတော့ငါးကြီးရဲ့အပိုင်ကတော့ဆင်းရဲသောရပ်ွက်တဲ့ဒီလေဒီဒီတာအပိုင်ကပတ်သက်ကြည့်ကြည့်အကျဉ်းအပါလေးအရာရှိတာလုံးဝကြရဲသူညမကြီးအပိုင်ကငါဝင်ရဲသူကလုံးလူကုန်တာဒီပတိရဲ့ဇဂူရဲ့ကုဂူရဲ့ကအာဒီသူ့ကြောင့်အကျဉ်းအတော်တော်တော့ပါပါလေအဲ့ဒီအပိုင်ကျဝင်ပြီးတော့ငါအလစ်တရကိုပူရပါပဲကိုယ်တစ်ခါကျတော့ကြောက်ဆုံးပြီးတော့ကာနာပိရိကအကြံထုတ်ပြီးတော့စောရောင်ကြီးကြီးလူပိုက်သေးမဘိမလာတရားကအနေနဲ့ဝင်ဝင်ပြီးတော့ရောက်တော့ကုရောကတရားပြတရားဟောအကျိုးလည်းအလစ်ထုတ်ဖို့လို့ရှိတာအခုမှလည်းကြားပါပြီဒါပေမဲ့လက်ခတ်တော့ကုရောကတရားဟောတာမျက်နှာတော်လည်းမောမကြည့်ဘူးအတန်လည်းဒီကနားတော့ပါရရဘောလို့သာမအောင်ကြိုက်ဒီကတော့ဓာတာပိတိကဘုရားရှိပါတယ်နဲ့လည်းပြီးစေတရားလည်းရောက်တယ်ပရိသတ်အင်အားလည်းတော်တော်ကြီးဆန့်ရှင်းတဲ့အပိုင်းရောက်တော့အောင်မေငါဒီကဘုရားကုရတဲ့ညနေတော်ဒီကဒီနေ့ကတာပူးတယ်ကိုယ်ကလည်းဘုရားဒီပေါ်ဒီအလေးတိုက်ညာစိတ်ကြီးကြီးကကောင်းပါပြီကုရောပြတ်ရတဲ့ကုရောကစတဲ့သူတို့အုပ်ကြွတော့လာကြပါဘူးလို့ဆိုတာငါဒီကကြည့်ဘူးရပ်ရပ်ဒီလိုပြောရတယ်ဒီလိုအားရကြည့်ဒီလိုအားရတဲ့ကြားတဲ့ရက်ရက်ကူရောကြလုံးတော်ကထုတ်ပေါ်ပြီးပြောတဲ့ဒီကနာအပ္ပံကိုတလုံးပြီးတလုံးတလုံးပြီးတလုံးအားရဆက်ပြီးတော့ရတော်ကူးနေသူတို့နားဆိုင်ထောင်းလိုက်တော့ဒီတော့ဘာကြည့်ရတဲ့ယုတ်နာခန္ဓာအာရကကြယုတ်ကြောပါကိုရနာကြောပါကိုရဖို့တော့ဟုတ်ကဲ့ကြာကိုယ်ကဒီလိုကိုယ်ကိုပြီးတော့ပြိတ္တကလည်းဟောပြသူလည်းအားရစိတ်ပြီးပြီးကြည့်အမေကုရညဘုရားကုရညပေါ်တယ်ပြီးတော့ဟောဒီလိုအသေးကြီးကိုပြောကြတယ်ဒီသဘောကြီးကိုကိုယ်ကတော့ဗမာကုလည်းမသိပါဘူးအာဝါလည်းမခံဘူးနားလည်းမထောင်ဘူးအခုတော့သိစွမ်းပါလေဟောတာကြတော့ဂျုံကြောပြောဟောတာကနာနေအမေဂျုံနေတဲ့တခြားကြည့်တာကိုဒုက္ခကြည့်တာလေလုံးဒီပါဒီဘောဘောနော်ဟုတ်ကဲ့ကွာအမြင့်မနိုင်အားပါဘူးဘုရားကတော့ညတော်မောပူးမြည်တဲ့သူတဲ့သင်္ခါစာကုရမကြီးကြူရာရောကုရမပေါ်လာတဲ့တရားကနာကားတဲ့အလုံးကြီးကြီးဆက်ကဆက်ကကြွားတော်သူတော့ဟောစီရလက်ကျကာနာပတိကသောတာပတိမင်းညာရသောတာပတိမင်းညာရတာမလိုဘူးလားဘောရအဲ့လူကိုစာကြီးတွေပြောရင်သူလူကြီးအလိုလေးရအလိုလေးအလိုလေးအဲ့ဒီသူရမပြောရင်စာရတဲ့ကြာဘုဒ္ဓဘာသာပညာရဆိုတော့တခြားပုဂ္ဂိုလ်တဲ့ဒိဋ္ဌိနဲ့ဝိသိကိစ္စရှိနေတာနှစ်ပါးလုံးဝထုတ်သွားတယ်ပြုတ်သွားတယ်သာသုဒ္ဓဘာသာပညာဘုရားဝစီယောနဟုတ်ကဲ့ဒီကစာနဲ့ဆက်ပြီးတဲ့သဘာဝနဲ့စကြမလွယ်ဘူးလားလွယ်ရတယ်ကျွေးလို့ဒီကိလေသာကိုကြည့်ရပြီလားသဘာထုတ်ကြောက်သွားမယ်ဒီအပိညာနဲ့မှလုံးဝအယုံကြည်မရှိဘူးအယုံဆော့လိုက်ပြီဆိုတာသောတာပတ္တိမြတ်ညာဟောယုံယုံဆိုင်သူဒီကူရတဲ့စာကြာကြာဒီကိလေသာစီးလာမှာမျိုးပဲကြောမရှိအောင်ရှိဟုတ်ကဲ့ပုဂ္ဂိုလ်ကတော့ယုံဘူးတော့မရှိအောင်ဒီလိုမျိုးပေါ့မယုံပါဘူးကြာပုံရကြည့်လို့ယုံပေါ့မယုံပါဘူးအဲ့ဒါဒိဋ္ဌိကြီးတွေရှင်းပါတာပေါ့ဟုတ်ကဲ့ဆုံးလာဟုတ်ပါဘူးအဲ့ဒါဝိသိကကိလေသာကြားလို့တော့ကြားပါတယ်ဝိသိကကိလေသာဆိုတော့ကြားလို့ပါဟုတ်တယ်ဒိဋ္ဌိရှင်းမှရှိတာပါတယ်ဒါလို့ရှိအပုဂ္ဂိုလ်တော်ဟုတ်တယ်ယုံနေတဲ့ဘလတ်တော်တယောက်ပါဒီဘဝရဲ့ပုဂ္ဂိုလ်တော်ဟုတ်တယ်လို့ယုံတာမဟုတ်ဘူးတဲ့ဘုံရတဲ့အတိတ်တော်လည်းသူကျိုးလာယုံနေတာပဲကိုယ်ကတော့ငါဘယ်လိုမျိုးဖြစ်ကြပါလဲဆုံးလာဟုတ်ကဲ့ဘဝရကနာကြည့်ကြလားလူကြည့်ကြလားကိုယ်ရဲ့ကြည့်ရဲ့ပြိစ္ဆာကြည့်ကြလားပုဂ္ဂိုလ်ကအတွေ့နဲ့မကြည့်လားကိုယ်ကပုဂ္ဂိုလ်ကအဖြစ်တယ်လို့ဘုရားကနာကြည့်ဒီကအကြည့်ကြပေါ့ကနော်ဟုတ်ကဲ့ဆရာလူကြည့်ကြတဲ့ဘယ်လိုတန်းစားပါလဲလှလာပါပါလားဦးသူသူလားဒီကြယ်ပညာရှိရပညာမဲလားလူကြမ်းပါလားလူကြည့်ရလားဘယ်သူကြည့်လားလူကြည့်လားကိုယ်ကငါဘယ်လိုကြည့်ကြပါလဲအတွေ့သာကြည့်နော်ဟုတ်ကဲ့ဆရာအနာကလည်းဒီအကြီးအကဲကြီးကြီးတာဒီကလေးကတော့ဘုရားငါဒီမှာရှိပါမလား
ကျွန်တော်ကျွန်တော်ကိုယ့်ရဲ့ကျင့်တယ်ကျင့်တာဖြစ်ကြတဲ့ဘယ်လိုတန်းစားပါလဲဖြစ်နေတဲ့ဘုရားကရုပ်ကလည်းညံ့ကလားညံ့ကလားဒီကြပါဘူးဆောင်းရံသာသာစဉ်းစဉ်းရည်ရည်လားဘယ်လိုကြည့်ကြရပါလဲလာရတနာကဘုရားလည်းဒီကြည့်ဒါလည်းပုဂ္ဂိုလ်ကအကြည့်ကူလားဟုတ်ပါဘူးပုဂ္ဂိုလ်ကအကြည့်ကားပြုဆိုတာပြုဆိုမှလည်းဒီကြည့်ကြရပါလေပြုဆိုပါလေဒီကားကကြည့်ရပါလေ ကူကလာကြည့်တာဒီလိုဒီလိုဒီလိုငါပါလေငါကြည့်တာမဟုတ်ဘူးလားအကြည့်ရပါဘူးဘယ်လိုတန်းကြရလဲရှင်းရလားစမ်းတာကလားပညာရှိလားပညာမဲလားလားလားအူကြီးလားဒီကလာကူတကယ်ဆောက်ပါဒီကွာဒီငါပြေရပွားပါတော့ဒီကွာနော်ဟုတ်ကဲ့ဒါပြန်အတိတ်ကအကြည့်ငါကြည့်ရအနာကအကြည့်ငါကြည့်ကိုကူပြစ်ဖို့ပါအကြည့်ဆောင်ကြည့်ဆိုတော့ဘာလို့စက်ကြောင်မဟုတ်ဘူးဟုတ်ပါဘူးဟောရယူကြည့်ကြစက်ဆောက်ပါ အဲ့ဒီဝိဇိကရဲ့စက်တော့ပါကအတိတ်နဲ့ပုဂ္ဂိုလ်ကတော့အနည်းနဲ့လှမ်းပြီးတယ်အနာကလည်းပုဂ္ဂိုလ်ကတော့အနည်းနဲ့လှမ်းပြီးတယ်အခုပြစ်စုံပါကလည်းပုဂ္ဂိုလ်ကတော့အနည်းနဲ့လှမ်းပြီးတယ်ဆိုတော့ဒီပုဂ္ဂိုလ်စက်တာတိတိသင်္ချာရှိလို့ပြည့်ပြီတဲ့ဘုလားဟုတ်ပါဘူးကိုယ်ရောညာသူတို့ကရောက်ကြသိမှာပုဂ္ဂိုလ်ကတော့ဟုတ်တယ်ယုံကြည်တဲ့စက်တာတိတိရှိမှလည်းပြည့်ပြ
တတ်တာအတ္တကြီးကငါပြုံးတော့ဘူးငါတူရရဲ့ရပ်ပြီးမှပုဂ္ဂိုလ်တူအောင်မဟုတ်ဘူးလို့မြင်ကြည့်တဲ့အချိန်ကစအတိတ်ကရောဒေလူငါကောင်းလေဒေလူအတန်းစားတဲ့ပုဂ္ဂိုလ်တူအောင်နဲ့ကျူးလို့ဖြစ်ပြီးရလားဖြစ်ရောအတိတ်ကရောဒီမြင်ပြီအတိတ်ကရောဒီလူကျင့်တာပဲဒီလိုလားဟုတ်ပါဘူးအနာရောက်ပါလေအနာရောက်ပါလေသူကြီးတာပဲဂုတိစုပါလေကြီးတာပဲဆိုတော့ဒီအတိတ်ရဲ့ပုဂ္ဂိုလ်တော်နဲ့ပြည့်ရလူပြီးသလားမလိုတော့ဘူးလာလတော့အနာရောက်ပါလေဒီပုဂ္ဂိုလ်တော်အနည်းနဲ့ပြည့်ရလူပြီးသလားမလိုပါဘူးအခုပြည့်စုပါအပြည့်ရှိပြီးသလားမဖြစ်ပါဘူးဆိုင်ဝိသိကရဲ့ဆုတော်ကရှိသေးရဲ့လားမဖြစ်ပါဘူးအသက်တာပြည့်စုလုံးကြရဝိသိကကအလူလူပါတော့ဒါလေဟုတ်ကဲ့ဒါပြည့်ရဲ့အဲ့ဒီဒိဋ္ဌိရှိတဲ့ဝိသိကဆုတော်ကရှိနေတာဒီဝိသိကရဲ့ရှိနေတာနတ်ဘုကူလာရဲ့လက်သိကြီးရဲ့ဝိသိကသာဒီကိလဒနဘာမင်းတို့ဘရွေးရင်ထဲမှာအယူအနေအားဖြင့်ဉာဏ်အမြင်အနေဉာဏ်တရားဖြစ်ဖို့မကြည့်ကြည့်တော့ဘူးမဟုတ်လည်းမဟုတ်ဘူးငါလည်းမကြည့်တော့ဘူးဒီကိလဒဝိသိကသာနတ်ဘုထုတ်သွားရဲ့ပြုတ်သွားရဲ့အခုကျန်လာတာအဲ့ဒါသုဒ္ဓကံတဲ့ဒီလိုလားဟုတ်ကဲ့ဆရာအဲ့ဒီသူတို့ကဒီဒေဒီကိလေသာကြောင့်ကြောင့်ဝိသိကစီးရဲမဆူရောင်းအကြည့်ရဟုတ်ကဲ့ဆရာဘုလိုဒီဘုလိုဒီသောတာပန်ဒီလေဒီသာသပြေနော်ဟုတ်ကဲ့ဆရာမပြေရေဘူးယောရုလို့ဖြစ်တဲ့ကြပုံနော်ဟုတ်ကဲ့ဆရာဒါကြီးလေစာမြတ်တော့ပြောကြတာဟုတ်လားသူတို့ကဟုတ်ပါဘူးစာတော့သူစားတယ်လားသူရောရောသာသောတာပန်ဟုတ်ကဲ့ကြီးကြီးဟုတ်ကဲ့သာနေနဲ့ပြောတော့သောတာပန်ရဲ့တဲ့သောတာပန်ဒီမဲ့ရဲ့သောတာပန်ဒီဒီလာရသူများပြောတော့ဘူးပြောလို့ရှိတာပေါ့နော်ဟုတ်ကဲ့ဒါတော့ခုပြရတဲ့သဘာဝကဒီသောတာပန်ဒီမဲ့ရဲ့ရတဲ့ဆိုတော့မဲ့ပညာကြီးတဲ့ဘုလိုတန်ကိုအောက်တန်းကသာစိတ္တမပရိစီကဟောက်ဖို့ဆိုအနည်းအားဖြင့်မဲ့ပညာဥစ္စာတမဲ့ပညာဥစ္စာပါနော်ဟုတ်ကဲ့ဆရာဥပဒနာညာတော့ရတယ်ဒီသမာဓိညာတော့ရတယ်ဒါဟောအဲ့ဒီညာရတဲ့တန်ကပဲသူမေ့ညာရတယ်ဆိုတဲ့မေ့ပြီးပြီးကပြညာနဲ့နှောက်ပြီးတော့ချိန်ဖို့ပြအဲ့တော့ကိုယ်ကပြတာတော့ဥပ္ပယသူဒီလိုလေးကြတယ်မေ့ညာတယ်ဒီအခုငါပြောတဲ့သာနာပိရိကဒီရတာကမေ့ညာလည်းရပါတော့ဟုတ်ကဲ့ဆရာမတွေ့ဘူးလားတွေ့ပါလေဆရာသူတို့လည်းဒုက္ခခန္ဓာကိုပုဂ္ဂလတ္တအတ္တကြီးရဲ့ပြည့်စုံသောဟောရှိစေတနာပါဟုတ်ပဲခုပါဒီကနော်ဟုတ်ကဲ့အဲ့ဒါဟောလို့ပြည့်စုံဟာလက်ဆက်တတ်တော့အရင်တော့ကတော့ငါ့ကိုယ်ကောင်ပတ်လို့ဒီပတ်လို့ယောက်ျားပတ်လို့ပုဂ္ဂိုလ်သူပါလို့ဘယ်ဟုတ်လို့ဒီကျက်ကြက်ပုဂ္ဂိုလ်ကဟောတော့ဘူးတော့ကျင့်ကြတဲ့နန္ဒီကတပတ်ရှိပါသေးတယ်အဲ့ဒီရှိတဲ့ကျင့်ကြတဲ့နန္ဒီကတပတ်လည်းပဲအကောင်အထည်အတုံးလို့အစီပြတ်မှန်တာအတရားမဟုတ်ဘူးလဘောမြတ်တဲ့တကလေးကြီးအဲ့လိုပြလာတော့ဒိဋ္ဌိကွာတော့လာကွာပါတယ်ကြာဒိဋ္ဌိဒိဋ္ဌိကွာတော့ဘုရားကြီးကပါသွားတယ်ကွာတော့ပါတယ်ဒါပြောရပါတယ်နော်ဟုတ်ကဲ့ဒါကန္နာပိဋကသကူအပေါ်မှာသကူပေါ့ဟောအပြန်ကြတော့ပြတော့ရှိလို့ပြန်လာဝ
ဟုတ်ကဲ့ကြားရတယ်ရောကြားတော့ဒီတရားလေးချက်တရားလေးရကြားတယ်ဘုရားကမပြောဘူးအနစ်ကလည်းအနစ်သက်ကိုလည်းအစီပြရဘုရားတော့အာရုံစက်တော့တရားလေးချက်သုတ္တပတ္တိပညာလည်းရတယ်ဝမ္မတ္တံလည်းကြားလာဘူးဘယ်ကြောတော့ကြားလာဘူးကလည်းအနေကြီးကိုပြေးတဲ့အနေများယခုတည်းကခိုးရတဲ့အနစ်သမားကလိုက်ကြတော့သူ့တော့ဒီဟဲ့တကယ်ကြီးအမယ်နဲ့ဒီကိုအခုကသူ့ကိုကြောက်ကျင်းနေတယ်ခါရတဲ့ကမတူသေးဘူးကသာဒီကြားခွက်ပြီးပါလူကြီးကမလို့ကြားရလို့ဘူးဘောနော်ဟုတ်ကဲ့ခါရတဲ့ကတော့ဝမ္မတကောင်ဘူးဘယ်လိုလဲဟာခါရတဲ့ကအားဖြင့်တော့ကျိုးညက်ကြငါတော့ဟာကိုလူကြီးနဲ့ငါကြည့်တော့ဘာညာစိတ်ကြီးလို့ဒီကားကြတော့ဘောတန်းတော်ကြီးကဘောဘယ်ပါကွာကြားရတော့ခုမှလာပြီဘယ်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 တရောက်ဝေလို့ဘူးနော်ဟုတ်ကဲ့ဆရာအတူတူပဲကြည့်ကြတယ်ဒီတော့မှမင်းကဘယ်လိုရလဲပြောရရတယ်ပေါ့ကွာနော်ဟုတ်ကဲ့ဆရာဘယ်လိုရလဲရပါဘူးကွာဟုတ်ရဲ့ဘယ်လိုကြည့်ကြတယ်ပေါ့ဒီကဟဲ့ပြောရရဘူးလားရပါဘူးကွာဟိုတော့မင်းအားရတာလေကောင်းပဲဘယ်နဲ့ဒီလိုတော့ပြိတ္တများတာမင်းတရားမပြောဘူးလေမင်းတိုးရဲကောင်းပဲအဲ့ဒါဒီကြီးရတာလေအဲ့ဒါမင်းငါမင်းကပါတိကြရောပြေဒီရောင်းကြရဲကောင်းဦးကွာခါရဲဒီရဒီပြကြပါလို့ဘူးကွာဝမ္မတ္တကလည်းဒီတော့ဟုတ်ကဲ့မေတ္တာရုပ်ညာသေးတယ်ကောင်းအဲ့ဒါမမလိမ္မာဘူးဒီတိုင်းတိုင်းဒီကြည့်ဘူးခါတော့ဒီကမခံနိုင်ဘူးဒီလိုဟိုဒီကောင်းလက်သက်တော့အရင်လိုပတ်လို့မနေရအစားစားကြီးမှတ်ကြည့်တာဒီကောင်ကပြောလို့ပြောကြအာရဲနာရီလူရောမို့ဘူးအပိတ်မကြဘူးလူလောကလည်းမင်းနဲ့မတောင်းဘူးငါဘယ်လိုကြရလဲအဒီရဘယ်လိုကြရလဲအဲ့တကြောက်ပြောဘယ်လိုဆိုလဲဘာပြောရှိလဲဒီညကဒီပါလေငါပြောကြဒီကောင်မနေ့ကလည်းမစားမှတ်ကြဘူးငါကတကူးဖြစ်ဆိုရကတကူးဖြစ်မှမဖြစ်ဒီကောင်ဟုတ်တယ်လားဟုတ်ကဲ့ဆရာမခန်းကြီးကိုပြပြတော့ဘာသာပြန်ကပြန်ပေါ့အဲဒီကိုရတော့ကိုရဦးမြည်ရတဲ့ဒီကိုဘောတော့တော့မပြရဘူးကွာဒီကအစပြရရှိတော့ဘုံဝင်တော့ဒီလိုညာခါရဲခါရဲဆိုပြီးမိတ်ကြံရလာတဲ့ပုဂ္ဂိုလ်များဘယ်တော့မှမလုပ်ဘူးဆိုတော့ပတ်မှန်တာပြောပြောလို့နော်ဟုတ်ကဲ့ဒီလိုညာခါရဲခါရဲတော့ဒီလိုပဲသင်နေသေးပြောဒီပြာလို့ပါလာကြောအနစ်တိုက်တယ်ကြောအပြုတ်ကြီးတော့ပါဗျာ။ဒါဖြစ်ကြတော့ဘုရားကြီးတော့အနစ်တက်မတိုက်ပါဘူးဗျာ။ဒီဟာဥစ္စာလည်းမတူတော့ကအနည်းချင်းမလုပ်ပါဘူးဗျာ။ဒီတော့ဘုရားလည်းပဲအတူတန်းဒီသားကြီးပါကြီးဗျာ။ဒါပြည့်ဒီလိုတော့အနစ်နိုင်ကြီးကြတဲ့ကြီးကဒီလိုတော့မလုံမာကြီးဘူးလို့ပြောလိုက်ပါတယ်ဗျာ။လက်ပြပိုက်တဲ့ကောင်မင်းမလိမ္မာဘူးပိုက်တိုင်းမရှိဘူးပြောရပါလိမ့်။တော့ဘုရားတော်ကပြန်ပြောတယ်ရောပါလို့မင်းတို့ပါလျပါနေကြောင်းစီနာတော့ငါအဲ့ဒီဘက်ဒီတောင်ဝဲပါ။ကိုယ်ကိုစီနာမရှိသေးတဲ့လူကငါစီနာမရှိသေးဘူးလို့မသိကြကာလဘလို့ဒီလူကလူပိုက်တယ်။နော်ဟုတ်ကဲ့ဆရာ။ငါစီနာမရှိသေးပါလားလို့သိရပုဂ္ဂိုလ်တယောက်တကယ်ကိုပြည်သူဖြစ်ပါလိမ့်မယ်ကိုရတဲ့ဒီသာသာပြန်ဖို့အဲ့ဒါဌာနပိရိကတကူတကူဝါဝါတကူကြရတာပါလို့ကတော့ပြောတော့ဟောတော့တော့ဟုတ်ကဲ့ဆက်ဆက်ဝိဇ္ဇမတော်ကရှိရတာမရှိတော့ဘူးသူစေရနာကြွလွတ်ဖြစ်ပြီမလို့ခွင်တော့ဘူးဘုရားပေါ့ဒါကြောင့်သမန်တော်ကဆိုတော့တရားတော်ကြီးဖြစ်ကျားပူရအောင်ပဲငါခန္ဓာကိုပူရအောင်ပဲငါသားပြရပူရအောင်ပဲငါလူကရှင်ကြီးကြီးတောက်တော်ကိုကျတော့ဝိညာဉ်ရဲ့ရှိဒီပေါ်ဖြူပါလေဒါတော့လုံးလုံးပေါ်လုံးပါလေဒီတောင်းဒီတောင်းဒီမှာခေါ်ကလေးရှိတဲ့ကနဂရီငါးရီကပေါ်တာကတကရာကားဒီပါကျတော့သူတို့ကြောင်းကမကြရရပါဘူးကဘယ်မှမပြောအောင်ဟောသူတို့ဒီသမန်လောကကရှိပေါ်ဖြူပါလေဒီအဲ့ဒါကြီးအဲ့ဒါကြီးဟုတ်ကဲ့သူတို့ကြတော့သမန်လောကဒါလည်းလောပါဘူးဒီသမန်လောကဒါလည်းလောပါသူအဘဘုဂဇင်ဒီလိုကြတော့မမလောဘကြီးကြီးဝိသမလောဘကြီးလောဘနဲ့ဒီအပေကြမင်းဟုတ်ကဲ့ခါကြတာဟုတ်ပါတယ်အဲ့တော့သူတို့ရုံလေးပြီးအဘဘုဂဇင်ဘဝနဲ့ဒီရည်လေး
လောဘပါလောဘဖြစ်ပြီးယူနေလောဘနဲ့ပြီးအပေကြဒေါသနဲ့ပြီးအပေကြမောဟနဲ့ပြီးအပေကြဘယ်လိုလဲဟုတ်ပါတယ်အဲ့ပေါ်ရမှာကျတော့ပြောပါဒီလိုမလုပ်အောင်ဒီတမလုပ်ရစီတမလုပ်ရတယ်ပြီးတော့ကတော့ဘယ်တော့မှပြောင်းကြဘူးဘုရားလာလာပါလေဆရာဘာကြီးလို့မကြရလဲအန္တပုဒ်ကြီးကတော့လောဘနဲ့ကြီးနေတဲ့ယူရာအန္တပုဒ်ကြီးကတော့တမလုပ်ရတဲ့ကြာလဲပြီးအပေလေးနဲ့အပေလေးကလာပါပဲဒီတမလုပ်ရတဲ့ပြီးတဲ့အပေလေးကလာပါပဲပြောပြီးတော့အခုဒီပေါ်တာကဒီမညာရလာတော့တမလုပ်ရတဲ့ပြီးတဲ့အပေမလောက်တော့ပါလေဒီမှာဘလို့အခုတော့ဒီကြည့်ကြည့်လာကပြုတ်သွားပြီထုတ်သွားပြီတဲ့မကြည့်တော့ဟုတ်ကဲ့ကိုကြီးပြုတ်သွားပြီဒီလိုကောက်ကရင်ဒီကုတဲ့ဒီကုပါရည်မပါတော့ဘူးအပါဘူးဘူးကြည့်ပြသွားတော့ဟုတ်ကဲ့ဒီကောက်ဒီဒီအကြည့်ကိုဖြစ်ဖြစ်ကြီးကြီးအကြည့်ကိုဖြစ်ဖြစ်ဒီဒီမောမောလေးကြည့်စေနာလေးစလုံးကိုဖြစ်ဖြစ်ဟုတ်ဘူးဒီကြောင့်လည်းဒီအဲ့ဒီအမှုတို့ဆိုစီရတာစိတ်ကလေးကအပေဒီကသွားနေပြီတော့ပတ်တာပါတို့ဘုလားဟုတ်ပါပဲတော်တော်ကြည့်ကြကြည့်အခုလည်းပဲတို့လူကြီးတို့လူကြီးရလာတဲ့ဒီဝိပဿနာသမာဓိကြီးကအမြဲမသက်သာကြည့်ဘုရင့်ရဲ့နဲ့မှာရှင်းတယ်ပြောတယ်ဆိုတော့အပြည့်ကြီးဟာကြောက်ဝူပါကြည့်ဆိုးရွားပြောလို့မညာတော့မရဘူးသားပါတို့ကကိုင်းတဲ့တော့ကိုင်းသွားရလားရုပ်ကတော့ရွေးလားဒေါသရုပ်ကတော့ရွေးလားမောဟရုပ်ကတော့ရွေးလားတော့ဟုတ်ကဲ့အဲ့ဒါရွေးလို့တဲ့ရွေးပါလိမ့်မယ်မရွေးဘဲမပြီးပါဘူးဘာဖြစ်လို့ဒီဥပဒနာသမားတို့ကကသတ်လိုက်ပြီအဲ့ဒါကတော့ဘုံဘုံသူ့တိုင်းကများအားနေပါတော့ဟုတ်ကဲ့ဒါကြောင့်အတူလူကစကားပိတ်ကျဲတဲ့စိတ်ကကြည့်ပြီးကလုံးထုတ်သွားလို့ဟုတ်ကြလားဟုတ်ပါလားအဲ့ဒါတော့ပြေးကြကြီးဒါရင်ကောင်းပါဘူးမြင့်ညာတို့ကတော့မြစ်ကြီးကြီးကပြင်းညာလို့ခေါ်တယ်အမလူကျတော့ကိုယ်ကစိတ်ကပေါက်ကစိတ်ကခွင့်ကပြင်းညာလို့ခေါ်တယ်ဒါရင်ပေါက်ကလေးကိုယ်ကလေးခွင့်ကလေးလောကဒေါသမောဟဆိုတဲ့အတုပုံကြီးကြီးဟုတ်တယ်ခွင့်တယ်ခွင့်တယ်သိတယ်ဘုရားတော့ဟုတ်ကဲ့ဆရာဆက်ဥပဒနာပညာတော့ဒီမြတ်တွေကြီးကပညာဆိုတော့မြတ်ပညာအတူကိုပဲတတ်ခေါ်တာလေဘာလို့များခေါ်တယ်သိတယ်အခုပြောလို့ပဲဒီတမရိပညာအပြန်ပါရတဲ့ပုဂ္ဂိုလ်ဒီသူများတခွားပြောလို့ရဲ့လောဘနဲ့တော့များပဲဒီမှာလောဘတွေခုတ်သွားနော်ဟုတ်ကဲ့ဆရာဘောရဒေဇလောဘေယဘောရဒေဇလောဘေယဘေယမလေးလို့ပြီးပါဘူးဒါကြောင့်ခုလေးပဲဘောရအစုဘောဘောရအစုဘောဘောရအစုဘောဒီသူ့အားနဲ့သူ့ကိုယ်တွဲတဲ့လက်ကြည့်ပါလေဘယ်လိုလဲဟုတ်ပါဘူးအဲ့ဒါကြောင့်အပေါ်မှာလာတာအပေါ်ကလာကြည့်တော့မတူးလို့မဲ့လို့ကိုယ်ရတယ်ကြာသူ့ရတော့ဟုတ်ကဲ့အကျိုးကြီးကြဒါကြောင့်ဘုရားညာကိုမြစ်ကြီးကြီးကပညာခေါ်ဤဟုတ်လားဟုတ်ကဲ့ဘုရားပါပါကိုမေတ္တိဓိကပညာခေါ်ပါလေ။ဒါမေတ္တိဓိကပညာပါပညာခေါ်မေတ္တိညာခေါ်ပါလေ။ဘုရားပညာဒီကနေမေတ္တိဓိကပညာမေတ္တိဓိကပညာဒီကနေမေတ္တိညာသို့မဟုတ်လား။ဟုတ်ပါပြီ။ဒါဒီမေတ္တိဓိကပညာမေရဲ့အကြည့်ရောအမှုရောဆိုမေတ္တိညာရဲ့အကြည့်ရောဟုတ်ကဲ့။ပါရဏပိကျဟုတ်ကဲ့။ဒါဒီမေတ္တိပညာဆိုတဲ့မေတ္တိဓိကပညာခေါ်ပါလိမ့်မယ်။နော်ဟုတ်ကဲ့။ဘောဘာလို့ဘုရားကကြာခေါ်မြစ်ကြီးကြီးကပညာလို့ဒီခေါ်ပါမထူးပါဘူးအတူတူပါပဲဟုတ်လားဟုတ်ကဲ့ကြာဒါကြီးလူဒီဥပဒနာပညာလဲလောဘဒေါသမောဟဆိုတဲ့အစုပုံကြီးတူလဲတူတာကိုးတာဖောက်တာခွန်းတာပဲနောက်ဟုတ်ကဲ့ကြာဒါကြောင့်အပေလူတော့မကြတာပေါ့ဒါကြီးတက္ကရာပြားပြားဒါကြောင့်ကသောဉ္ဇဒီဒီကကိုယ်ကိုပြစင်းလာရဲ့ဥပါဒနာသမထိကြီးမြင်လိုက်တော့ကပုဂ္ဂလတ္တအတ္တကြီးရဲ့ဆိုတဲ့အကျူကြီးမြင်တဲ့ပြုတ်သွားတဲ့အခါသက်သာဒီဒီကြီးပြင့်သွားတဲ့အခါဘုဒ္ဓဘုရားသိတဲ့မှာဖြစ်သလားအရင်တော့ကဘူးကြောင့်အင်းကြောင့်တရားတော်ကြီးနဲ့ရလဲအုပ်လိုက်တာမတရားတော်ကြီးနဲ့ရလဲအုပ်လိုက်တာအခုတော့ဒီလိုဖြစ်နေတဲ့သဘောရကြီးပြီးတော့
မတရားလို့ပြီးတဲ့ကြာကြည့်ပြီးသာအပြတ်မပွေးတော့ဘူးဒီလိုသိချင်သိကြရလားလို့ဖြစ်ဖြစ်ဒီတော့အဖြစ်ပုံကြီးကိုဘရုမြင်တော့ဥပဒနာသမารိညာကရောက်တော့တော့ပြောပြရအောင်လို့လည်းခိုးရကြည့်ပြီးခိုးကြည့်ပြီးပေါက်ကြည့်ပြီးဆိုတော့ဒီပြောနော်ဟုတ်ကဲ့ကျအဲ့ဒါစေတနာကိုပါပေါ့ဒီတော့ပြရတဲ့စေတနာနဲ့တွေးနေတဲ့ညာနဲ့တိုက်ကြလားလို့ကျူကျူလားနော်ဟုတ်ကဲ့ကျဒီလိုဒီကျင်းလက်စကားကြီးငါပြောမယ်လာရလာရတဲ့တရားဆိုတဲ့တရားရတဲ့ရောင်းအားပြနိုင်မင်းကြားနေရဟုတ်ဒီမှာဟုတ်တာတရားရဆိုတော့ဒီကစတယ်လို့ပြီးတော့အခုကပြောသလိုသူရင်းကမှာကိုယ်ကသန္ဓရာအစရပါလာကြတဲ့ပုဂ္ဂိုလ်ကြီးသဘာဝပြိတ္တာအားဖြင့်ထောက်ထားရအပြည့်ရှိတယ်ဘုရားဆိုရတယ်ပြိတ္တာပြိတ္တာအပြည့်အဝဆယ်ပါလို့အဲ့ဒီပြိတ္တာကြီးတွေကငါတရားအာထုတ်ရတော့ပင်ကလေးများပြုတ်သွားကလေးပင်ကလေးများယိုသွားကလေးနောက်ဟုတ်ကဲ့ကျတလုံးမှမရောက်ဘူးတရားတစ်ခုမှမရောက်ဘူးဘယ်လိုပတ်တာပါဒါစံရင်လည်းမပတ်ဘာမှပြောနေဆိုတော့တရားပြရဆိုတော့ဒီကြောင်ပေါ့မင်းတို့အမျိုးစီလက်ဆက်ပြီးတော့အမနာပူလောင်တတ်တယ်လက်သေးရင်ဘတ်တဲ့သူကဤလေသာတရားကိုမကုန်းကုန်းအောင်ပြတဲ့တရားတရားရတာဒီကောင်ကဘုလားကြည့်ကြဟုတ်ပါတယ်တို့လားဟုတ်ကဲ့ဩတပတိမဉ္ဇဉ်ရဲ့ဩတပတိမဉ္ဇဉ်နဲ့တန်နဲ့ခုနကပြောတဲ့ဤလေသာသွားပြီးရောပါတော့နော်ဟုတ်ကဲ့တရားဤမဉ္ဇဉ်ရတဲ့တရားဤမဉ္ဇဉ်ကသူနဲ့တန်နဲ့သူနဲ့ပြတဲ့ဤလေသာသွားပြီးအတရားဤမဉ္ဇဉ်ရတော့အတရားဤမဉ္ဇဉ်နဲ့တန်နဲ့အားတဲ့ကြည့်ကြတတ်သွားပြီအရဒမဉဏ်ရတော့ရှင်းလာကြည့်ကြတယ်အကုန်လုံးဒီလိုလိုတတ်ပြီးကုန်ရောတန်းဟုတ်ကဲ့ဒါပြလို့ရင်းတွန်းမှာရှင်းလာကြည့်ကြတယ်ဒီစားစားတတ်တဲ့ဒီကုန်လားမဟုတ်ပါဘူးအဲ့ဒါကုန်တာခန္ဓာကိုကိုယ်ပြန်ကြည့်ရတယ်ကွာဒါကတော့အတုပါရဲ့သက်သွေကျူပါနဲ့မြင်လားငါလားအင်းတိတ်အားတိတ်ဒီဟာရရရောရောတရားပဲပြည့်စုံပြီးရောရောနဲ့ရှင်းလို့တော့ခုနကပြောလို့လေခုနရင်ကျွဲမှာအများကြီးရှိနေတဲ့ကြီးလေးတိုင်းရင်ကျွဲပြီးတော့တလုံးမပြရမလို့ကျက်ကြည့်ကြည့်နော်ဟုတ်ကဲ့ဟဲ့ပြောရတော့ဟုတ်ပါမဟုတ်ပါဘူးဘုံကြီးတရားရတော့ဒီကောင်ကဟိုတရားတလုံးရတယ်ဒီကကြီးလေးတလုံးရောနော်ဟုတ်ကဲ့တရားတလုံးရတယ်ကြီးလေးတလုံးရောအဲ့ဒါကြည့်ရအဲ့ဒါကြည့်တရားဥဒ္ဓိသာအကျိုးကြီးသတ်တဲ့တရားပေါ့တရားရရဲ့ကြိဒ္ဓပြေမှာပေါ့တဲ့သူအားနဲ့သူရဲ့ဘုဒ္ဓပတ္တိမဉ္ဇဉ်ဆိုတဲ့တရားရလာရင်ဒီကြိဒ္ဓဥဒ္ဓိရဲ့ကြိဒ္ဓသလုံးပြေပေါ့တော့ဟုတ်လားဟုတ်ပါတယ်ဒီအဲ့ဒီကြွားတယ်သူတို့ကြည့်ရတဲ့သူလူကြီးဩအတုတ္တကဟုတ်ပါဘူးအတုတ္တကအကျောင်းများစွာလက်ပေါင်းများစွာတပေါင်းများစွာကြားလာရင်ငါဣဇ္ဇတနဲ့အမှန်ရှိနေတဲ့ကြိဒ္ဓရဲ့ဘာမှပြောတော့ဘာမှပြေတော့ပါရကုန်ခန့်သွားတော့အကုန်ကုန်သွားတယ်လို့ဒီလိုမျိုးပြောနေတာကိုမတတ်နိုင်ဘူးအရဒမေကလူ诶နော်ဟုတ်ကဲ့ဘောဓပတိမင်းကစားပြီးတော့သူတိုင်းပညာလေးဒီစားစားနဲ့ပတ်ရပါလေအဲ့ဒီကြိလတာလေးမကုန်ညကာလပါလို့ဆိုတော့မလည်းရာနာမှုပြီးပါဦးဟောကြိလတာတလုံးမကုန်တဲ့တရားတလုံးမရဘူးဆိုတော့ပတ်တော့တရားတလုံးရရင်ကြိလတာတလုံးကုန်ပြီပဲဟုတ်ကဲ့ဟုတ်ကဲ့သူတို့ကဒီတော့သူကြီးကတော့ကအခုဒိဋ္ဌိဝိသိကိတာဆိုတဲ့ကြိဒ္ဒါတစ်လုံးပါမရှိဘောမရှိရောမယုံကြည်တော့ဘောမယုံကြည်အောင်အဒီကကြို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 နှစ်ကတက်ကပြောတယ်မယုံကြည်ဘူးဘောဟုတ်ကဲ့ကျတကယ်လို့လားတကယ်ပါလို့ရှိတကယ်မယုံကြည်ကြအောင်လဲမိမိကိုဖြစ်ပြတဲ့ယုံတဲ့ဓမ္မသိကြတာတယ်ဟုတ်လားဟုတ်ပါဘူးဒါတော့ဒီကြည့်ပြီးဘောယုံကြည်ရပြီဘောဘုရားကိုယ်ကဟောတဲ့ယုံကြည်နံပြခန္ဓာငါးပါးဆိုတဲ့သဘာဝမျိုးသူပြတ်ပြသားသားသောရလက္ခဏာပစ္စဒေလက္ခဏာမမညာလက္ခဏာလက္ခဏာအညူရကိုယ်စိတ်ကြလို့ခိုးမှကြလို့သူကြသလားနားလေပြီလေပုဂ္ဂိုလ်တော်ဟုတ်ပါသေးတယ်လို့လာပြောပြည့်ပတ်သူဇူဇာတော့ဟုတ်လားဟုတ်ပါတယ်ပြတ်သားပြီပေါ့ပြတ်သားပါတယ်ပြတ်တော့တိုင်းဒိဋ္ဌိကြည့်တော့မိမိနဲ့ရောပေါ့ရောပါတယ်နော်ဟုတ်ကဲ့ကြောက်တော့ကြောက်ပါလေထုတ်တော့ထုတ်ပါလေဒါတော့မပြတ်ဘူးပြောပါလေ
မယုံကြည်တော့ဘူးယုံကြည်လားဟုတ်ကဲ့ဒီကျမ်းကျင်ကြည်ဒီတိတိကြည်လာမယ်ခဏကွာညခေါ်တော့ဟုတ်ကဲ့တော့ကြာပြန်လာလိမ့်မယ်တပည့်ဘယ်တော့မယုံပါဘူးလို့ပဲလုံးဝပယ်လိုက်ဆိုလိုက်ရင်ဒီတိတိကြည်လာမင်းရဲ့ကတော့သလုံးရှင်းတာပဲအဲ့ဒါမှတ်တာနော်ဟုတ်ကဲ့ကဲဖောက်ပါရဲ့ကြည်လာအကျားကြီးအပြည့်အစုံပြောရတဲ့ကြည်သာတွေကဘုရားကြီးဒီတရားနာခြင်းကြောင့်ဒီအပြည့်ညာဆိုတဲ့တရားကြီးကြလာတော့ဒီကြည်သာသုံးပြုတ်သွားဘူးလားပြုတ်ပါလေအဲ့ဒါလေတရားကြီးအဲ့ဒါကိုနော်ဟုတ်ကဲ့ဘာလို့ဒီကြည်သာသုံးပြုတ်သွားပါလဲထုတ်သွားပါလဲကျင်းသွားပါလဲဘုရားဥစ္စာသာနာသင်္ကြန်ကြီးနဲ့ကြည်သာအရှိပုံကြီးကိုအပြည့်အစုံသာမရအပြည့်အစုံဆေသာဆိုတဲ့ကြည်သာကြီးသလုံးကျောသွားပြီသလုံးထုတ်သွားပြီဘာလို့ထုတ်ပါလဲသမာဓိတိညာဆိုတော့ပညာဝိဇ္ဇာညာရလာလို့ဘယ်လိုလဲဟုတ်ပါတယ်အဲ့ဒီဝိဇ္ဇာညာတရားပဲသဝိဇ္ဇာညာဆိုတော့တရားပဲအဲ့ဒါဩဒီတရားဒီကဒီတရားကသလုံးကျောလိုက်ရင်ဒီလိုပဲကသလုံးပြီးနှလုံးပြီးသုံးလုံးပြီးလေးလုံးပြီးဘုရားလားတော့ပါတယ်ဒါကြောင့်လေးနဲ့ကြမှာအရဒမဲ့ကြမှာသိရသိလို့အကုန်ပတ်တယ်ပါလေတဲ့ပကမနဲ့ကြတတ်ကြကဘလူးဘလူးပဲကြည့်လို့ပဲကြည့်လို့ဒုတိယကျတော့ပဲစလုံးပတ်တဲ့တတိယကပဲစလုံးကသူတော့နော်ဟုတ်ကဲ့အရဒမဲ့လည်းရတော့သူပဲကုန်တော့ဘယ်လိုလဲဟုတ်ပါလေအဲ့ဒါမှတရားရတယ်ပေါ့အခုသူဘုရားဒုတိယကျတရားတော့လုံးတယ်လို့ကြားလာတယ်ဒါပြီးတော့ကုသပြောသူကိစ္စကြည့်လာပြီးတော့ပဲနမဲ့လူလူပါလို့ကြည့်ကြည့်တော့မြင်လို့မြင်သားအပကတော့ဘောရတဲ့ဒါကူဒီရယ်ခင်ဗျားတော့စေတနာကောင်းစေကောင်းတဲ့လုပ်တာပဲလုပ်ပြီးရဲ့အလုပ်ကပုံပုံပေါ်တော့သူတို့ကစေရရှိကြည့်တဲ့ခါကျတော့လက်ရှိကြည့်လိုက်တာကြည့်လိုက်တော့ကြည့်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 လက်ကိုကြည့်ရဲမဟုတ်ဘူးတော့ဟုတ်ကဲ့ဒီတရားရတာဟုတ်လို့ဒါနဲ့ဒီကူလူပြီးကြတာပဲတရားတော့ဟုတ်ပေါ့အဲတရားရတော့ဒီတော့ဒီဘက်ကသလုံးသွင်းဒီဘက်ကသလုံးသွင်းတော့ဟုတ်လားဟုတ်ပါဘူးဒီကကျွန်တော်တို့ရောကတော့သူအားနဲ့သူသွားတော့သောတပတ္တိပညာရဲ့သောတပတ္တိပညာဆိုတော့ဝိဇ္ဇာဉာဏ်ကြီးပေါ်ထွက်လာတလုံးထွက်လာကိုယ်ကကြည့်လိုက်တော့သုံးသွားတယ်ဆိုဟောဒီကြည့်လိုက်လာဝိဇ္ဇာကြီးလာသုံးသွားပြီနော်ဟုတ်ကဲ့အဲ့ဒီသွားတယ်ပေါ့နားလည်ဘူးပါပြောလားနားလည်ရောစီးဒါကြောင့်ပြောတဲ့ပုရောတာကောင်းပြီးကုကြတဲ့သဘာဝဒါကသမာဓိပညာအမြဲမှဆိုတော့ဒိဋ္ဌိပညာကွာတော့သမာဓိပညာအမြဲမှဆိုတော့ဥပဒနာပညာကြီးရလာတော့ဒီပညာကိုတက္ကရာပြဘယ်နဲ့ပြဒိဋ္ဌိပညာပညာဆိုတော့မက်ပညာနဲ့အတူတူပါပဲလေ။နော်ဟုတ်ကဲ့ဆရာအတူတူပါပဲ။အဲ့ဒါနဲ့တကယ်မတူတဲ့အတူလို့ပြောတော့မပြောတော့တူလို့ပြောတော့ဟုတ်လား။ဟုတ်ပါတယ်။ဒါအတူလေးပြီးတော့အခုကပြောတဲ့လောဘအစုပုံဒေါသအစုပုံမောဟအစုပုံအစုကျအပေါ်ရအစုကြီးကြီးနဲ့တူတယ်တဲ့နော်ဟုတ်ကဲ့ဆရာလေကြီးရဲ့ချမ်းပဲအပေလေးကမကြတာချင်းနဲ့တူရဲ့ဟောအဲဆိုတာပတိမညာလာမရပြီးတာဆိုတာပတိမညာရတဲ့ဘုဒ္ဓဘာနဲ့တူလူကြီးတန်းယူနေလားယူရတဲ့ကမရတာမရတာကွာတော့နော်ဟုတ်ကဲ့ဒီဒါကြောင့်ဒါကြောင့်ဆရာပြတဲ့သဘောကပိဋကကြီးဘုရားပညာလမုတ်စီရာဝတိနာအနိတိတပုပ္ပအပဒာလိတပုပ္ပလောဘခန္ဓာဒေါသခန္ဓာမောဟခန္ဓာနိဗ္ဗာန်စီတိပဒာလိတိဒိဋ္ဌိစီကာဥပဒနာပညာတိသဒေနာဝတိနာနိဗ္ဗာန်စီကာတိဝိကုဝိတိပါဏာတကရာဒီဘက်ကပညာမက်ပညာဒီသမုတ်စီရာဝတိနာသမုတ်စီရာအသွားအဖြစ်အမိဒိကပုပ္ပံသတိတကာမမကိုဘူးတော့အပဒာလိကပုပ္ပံသတိတကာမမပောက်ခွင်းဘူးတော့ဒေါသခန္ဓာဒေါသအစုပုံကိုလည်းကောင်းဒေါသခန္ဓာဒေါသအစုပုံကို၎င်းမောဟခန္ဓာမောဟအစုပုံကို၎င်းနိဗ္ဗာန်စီအခွေတတ်ပဒာလိတိထောက်ခွင်းတတ်ဣတိတသမာထုသောနိဗ္ဗိတိကနိဗ္ဗိတိကပညာမီဒါသူပညာပြပါတာနော်ဟုတ်ကဲ့ဆရာဟောတရားပညာဒိဋ္ဌိကပညာခေါ်တယ်ဘာကြီးလို့လောဘဒေါသမောဟဒီတော့အစုပုံကြီးသူနဲ့ခွင်းနေတဲ့စိတ်တွေ
်ဖြစ်ပြီးရေးကျိုးပေါ်တယ်ဆွေးပေါ်တယ်ခက်ခဲပြေတော့တော်တော်ကျိုးပေါ်တယ်ကြောက်တယ်မရှိဘူးဟုတ်လားဟုတ်ကဲ့အခုတော့မပြညာရတော့ဒီဘက်ကတော့ဘောရပြီးတော့အစ်ကိုကြီးကိုကျိုးပေါ်တော့ကြီးတယ်လက်ရလားဟုတ်ကဲ့ဒီဘက်ကဒီဘက်ကတော့ဘုရားကြီးကိုခေါ်ရတယ်ဒါလူလူကပြာလူလူကပြာကြီးကောင်းပါပြီဒါတော့ဘုရားလူလူကပြာခေါ်တော့ဘုရားကပြာပြန်လို့ဝိပဿနာပညာဥပဝဒနာပညာဒီဒီတပညာဝတ္တိနာတပညာရေပေါ်ခြင်းဥပဝဒနာပညာဒီတော့ကိုယ်ကိုယ်နဲ့သက်သာပြီးပေါ်ခြင်းနဲ့တော့ဥပဝဒနာပညာတော့ဟုတ်ကဲ့ဝိပဿနာပညာဥပဝဒနာပညာဒီတပညာဝတ္တိနာတပညာရေပေါ်ခြင်းဘောဝခန္ဓာဘောအစုဘုံဘောဘောဝခန္ဓာဘောအစုဘုံဘောဘောဝခန္ဓာဘောအစုဘုံဘောမြတ်ပါခြင်းသူကတော့ပဒာလူကြီးပေါ်ထွန်းတယ်။ဒီဒီကတော့မထုံးရလက်ကြည့်ကြပညာရှိဒီဒီကတော့ပညာရှိရဝါဘက်ပညာရှိတဲ့ဝတ်ထုံးသူကြတာဝိဒိတိရှင်။ဟောဒီလိုပညာခေါ်ဗျာပညာခေါ်ပါအမှုဥပါဒပညာပါမလားပါမလားတက်စီသောတော့ဘယ်မှာလဲပညာတော့ဟုတ်ကဲ့တပတ်မလာမရဘူးလေမင်းရဲ့ပညာနဲ့မင်းရဲ့ဉာဏ်ကြီးတဲ့အတ္တကိုခေါ်ခိုင်းတယ်ဟုတ်ကဲ့ဟောပါတယ်ဒါကိုသူကြီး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 လာဝယ်ဒီပညာတရားကိုအဆုံးပြတ်ဆုံးပြီးရောက်တော့ဆုံးကြတော့ရပါတယ်ရပြည့်ဟုတ်ကဲ့အရင်ကဒီပညာရဲ့မရခြင်းတော့အန္တရာဂိတွေဘဝနဲ့ပြန်လိုက်တာအော်ဒီကတော့မတည့်လို့ဇုန်ကန္နာပရမတ်ဘုရားဘုရားတည်းရဲ့အန္တရာဂိအပြည့်နဲ့ဒီဇေကာရမအန္တရာဂိဘဝနဲ့ကိုယ်ရဲ့လက္ခဏာပညာကိုတော့ဘုရားကြီးရဲ့ပညာရဲ့ကိုယ်ကိုယ်ဝိပဿနာမှာမကြည့်ရောက်ကြည့်ကောင်းပါလားမရောက်ရောက်ကြည့်ပါလားမရောက်နိုင်ဘူးကြောက်ကောင်းပါလားမရောက်ကောင်းတော့ဟောကူတော့ဘုရားကဘုရားကိုမကြည့်ရဘူး။နော်။ဟုတ်ကဲ့။အာသာဘုရားရဲ့ဘောကကျွတ်လို့လာလို့ဒီဥပဒနာညာအမြင်မင်းရရကလည်းဘုရားရဲ့သုရတော်တော်ဘာကြောက်ရပဲ။ဘုရားကတော့ဘုရားရဲ့ဘော။ဒါကတော့မညာညာပြီးတော့ဘုရားကြီးကပညာကြီးတော့မုတ်ပညာရဲ့အကြီးဓမ္မကိုတတ်ခေါ်နေတယ်။နော်။ဟုတ်ကဲ့။ဒါသူပြတ်တယ်ဘုရား။ဟုတ်ပါလား။ဒီသူပြတ်တယ်ဘုရား။ဒီကိစ္စကတာမီးကြီးကဘက်ပြရာအတူတူဘက်ပြမှာစဉ်းစားလို့